စင်ကာပူရဲ့ပထမဆုံးကျင်းပသောမင်္ဂလာရှိသောစာပေဟောပြောပွဲမှာပထမဆုံးတက်လာတာမဲမဲကြီးဆိုတော့လန့်သွားကြမလန့်မနဲ့မဲမဲကြီးဆိုပေမဲ့ချောကလက်ပါကျွန်တော်မန္တလေးကတချွေးကြီးဆရာနန်းတော်ရှိဆရာတင်ဆိုတာရှိတယ်မတ်တီအောင်ဆိုတဲ့မင်းသမီးကဆရာရဲ့ဥက္ကလာအေးကြီးတို့လေပါဒီမမြရင်တို့ဆရာတချင်းရေးပေးတာအင်မတန်ကောင်းကျမလည်းရေးပြပါအောင်ဆိုတော့ကြည့်တော့မင်းသမီးကသားမဲတယ်။သမီးရေးပြတယ်။အာဘုံတွေလှုပ်တဲ့ကလမလေးရဲ့မကြီးငုတ်တူ။အာဘုံတွေလှုပ်တဲ့ကလမဂေါရင်ကြီးကလမစိုက်တဲ့ထင်းကမိသွေးကမကြီးသားစဉ်းစားတာကြည့်တော့ဆက်ရေးတဲ့ဆရာကကျမဓာပုံကိုပြရန်မလို့သမင်းအိုဖင်ကိုကြည့်တော်မူပါကိုဇက်ခုံဂလုံတောင်းကဓာပုံမတောင်းပါနဲ့ရှင်ရဲ့ကျမဓာပုံကြည့်ချင်ရင်သမင်းအိုဖင်လှန်ကြည့်ပါဒါမဲ့ဘုဂီတထောင်မှာတယောက်လောက်ဆွဲပါလိမ့်မယ်တဲ့စင်ကာပူမှာလည်းနေဝင်းမြင့်ကိုဘုဂီတထောင်မှာတယောက်လောက်ဆွဲရင်ကျင်တ်ပါပြီဗေဒီတာတော်တိကာဟူတော်မေဃသဒေါတိယောဇနာဒါနသာရောစကာမဝါစရောတိလသဒေါအဂနိတောဘာဝနာသဒေါနိဗ္ဗူတောမေတ္တာသဒေါအနန္တောဘုရားဘာသာဝင်များဖြစ်တဲ့အတွက်မေတ္တာဖို့ဝဘေဟိတာတော်တရားစီများတိတဲ့သဟာတိကာဟုတော်သုံးကာဟုကကြားရတယ်မေဃသဒေါမိုးချင်းတံများဟာတိယောဇနာသုံးယူဇနာကကြားရပါတယ်ဒါနသဒေါစကာမဝါစရောဒါနရဲ့သဒေါသတ္တအတန်ဒီကာမဝါစရနတ်ပြည်6ထပ်ကကြားရတယ်သီလတတော်အကနိထောသီလရဲ့တတော်တတအသံကြတော့ဗြဟ္မဘုံ30ကကြားနိုင်ပါလေ။ဘာဝနာတတော်နိဗ္ဗူတော်ဘာဝနာရဲ့အသံများကြတော့နိဗ္ဗာန်ကကြားနိုင်ပြီးမေတ္တာတတော်အနန္တောမေတ္တာရဲ့တတော်တတအသံဒီအနန္တစัจ java လာကကြားနိုင်တယ်။ဒါကြောင့်နေဝင်းမြင့်ဂျူချီဦးညိုတို့သည်မေတ္တာအားဖြင့်ရောက်ရှိပြီးစင်ကာပူရောက်မြန်မာစပီမြတ်နိုးသူများကပို့တာသောမေတ္တာကိုလည်းခံယူပါကြောင်းပြောလိုပါတယ်။မြန်မာများကစကားပြောရင်မင်္ဂလာရှိရှိပြောပါတယ်အလင်္ကာရနှစ်သက်ဖွယ်ဖြစ်အောင်တန်းစာဆင်ပြီးပြောတဲ့လူမျိုးပါတရလင်္ကာရသရာစီကန်းနဲ့ပြောတယ်အထလင်္ကာရအနက်ဒိဗ္ဗေအားနဲ့အားဖြင့်တန်းစာဆင်ပြီးပြောတယ်ဝဆနာလင်္ကာရစကားတန်းစာနဲ့ပြောတယ်ကျွန်တော်လူမျိုးသောတာလင်္ကာရတစ်ဖက်သားနာအကြည်တတ်နာချမ်းသာအောင်ပြောတဲ့လူမျိုးပါသူပါတိတာဝါစာကောင်းစွာပြောတယ်သစ္စာဝါစာမှန်တာကိုပြောတယ်ဆရာချေဦးညိုကလွဲလို့ပေါ့ပြရဝါစာချစ်ဖွယ်ရှိအောင်ပြောတယ်ဓမ္မဝါစာတရားနဲ့ရှင်ပြီးပြောတဲ့လူမျိုးအတ္တသမပဏိတိမိမိကိုမိမိကံသုံးပါးနဲ့စင်ကြယ်အောင်နေတဲ့လူမျိုးအနဝဇ္ဇာနိကာမနိအပြစ်ကင်းသောအမှုကိုကျင့်ကြံတဲ့လူမျိုးဝိနယောစာသူသိခိတောကိုယ်စုံနှလုံးယဉ်ကျေးအောင်ဆုံးမသောကျင့်မှုကိုသင်ယူတဲ့လူမျိုးအမှန်တန်ထက်တန်းကြတဲ့လူမျိုးဆိုတာမမေ့စေချင်ပါရာဒီရတုတ္တစာကပညာဟိရိအတ္တပသူရကောင်ဥစ္စာ9ပါးမှာနောက်ဆုံး2ပါးဖြစ်တဲ့ဟိရိနဲ့အတ္တပမကောင်းမှု၌ရှက်ချင်းမကောင်းမှု၌ကြောက်ချင်းမကောင်းမှုရှက်တဲ့လူမျိုးမကောင်းမှုလောက်ရမှာကြောက်တဲ့လူမျိုးလောကပါဠိတရားဒီ2ပါးပဲလို့ကျွန်တော်ထင်နေမကောင်းမှုကိုလောက်ရမှာမကြောက်တော့ဘူးဆိုရင်မကောင်းမှုလောက်မှာမရှက်ကြတော့ဘူးဆိုရင်အဲ့ဒီလူမျိုးပျက်စီးဖို့ပဲရှိတယ်လောကပြစ်တိုးတော့ကျွန်တော်တို့ဟာမကောင်းမှုကိုရှက်တဲ့လူမျိုးပါမကောင်းမှုကိုကြိုက်တဲ့လူမျိုးပါကျွန်တော်မြန်မာလို့ပြောရင်3မျိုးပဲရှိတယ်တရားစော်ကြီးကပြောဘူးတယ်မြန်မာမဟာဂီတတွေကြည့်တဲ့အခါ3မျိုးပဲတွေ့ရတယ်မဟာဂီတပုံပေါင်း1000လောက်ရှိမြန်မာတွေရဲ့နှလုံးသားကိုဒီမဟာဂိတတချင်းနေတယ်မှာရှာလို့ရပါတယ်သုံးမျိုးပဲရှိတယ်တဲ့တစ်ချက်ကပြုံမြင့်သူတွေရဲ့အလွန်အစွေးချစ်ရည်ကြည်ရည်တမှုတရားကိုဖွဲ့တဲ့အဖွဲ့တွေတွေ့ရမယ်တစ်ချက်ကနှစ်သက်ကြည်နုစရာသဘာဝတောတောင်ရည်မြေကိုချစ်သောလူမျိုးဖြစ်တယ်ဆိုတာတွေ့ရလိမ့်မယ်တတိယတစ်ချက်ကမင်းကုံစိုးကုံတိုင်းကုံပြည်ကုံကိုမျက်နှိုးကြတဲ့လူမျိုးဖြစ်တယ်နမူလာလေးနည်းနည်းစီကျွန်တော်ကောက်ပြပါမယ်ချစ်ရည်ကြည်ရည်မှာမဟာဂိတမှာရမဇ္ဇထွေယူရရရှိတယ်
ဒီဝတ္ထုကြီးတွေမှာပါတဲ့သင်းတွေကိုဆရာဆောင်ကြီးကပြောရမနဲ့လက္ခဏာညီတော်ညောင်းတို့နှစ်ပါးကသီရာဒေဝီကိုရတ္တဂီရိကရတ္တဂီရိဆိုလို့ကိုချင်းညို့ပြောမှာထည့်ပြောတယ်မထင်ပါနဲ့နော်ရှာနှစ်ပါးရထားနဲ့ခိုးပြတဲ့အခါဟိုးသင်းကိုပြီးသီးလင်္ကာကိုခိုးတဲ့အခါမှာညီနောင်နှစ်ပါးကလိုက်ရှာတယ်ရှာတဲ့အခါမှာသီရာဒေဝီကလည်းကဲဝါယူဝါဒသာသာနဲ့ဒါကိုဘယ်သူကမြင်လဲဆိုတော့ဂျိုး
ညီတော်လက်ခဏကပွေထားသူကြိတ်ကဩငါတို့ညီကိုနဲ့မတူပါလားချစ်လိုက်ကြတာမျက်ရည်ကြတော့လက်ခဏမင်းသားကလေးနဲ့ချိန်ပြီးပြစ်ခံတိဒာဒီဝီကိုချစ်တဲ့ခံမှာတိဒာဒီဝီမတွေ့ဘူးလားမင်းဒီဂျိုးပင်ကြီးပေါ်မှာနေတော့တွေ့ပါတယ်ခင်ဗျာပန်းရထားနဲ့သွားလို့ကဲပါယူပါဩလာကျွန်တော်မျိုးချားပါတယ်သူကြိတ်ကပြောတာနော်ပန်းမြန်လေယူရီယာကြီးရဲ့အပိုက်လေးတစ်ပိုက်ကျွန်တော်ဆူပြမယ်မြရရင်ညိုးပင်လေတီဟိုလီနန်းဝေယံမိမတောင်းစွဲခိုအာကာပင်လဲဝေမောငွေနှင်းသွဲယူကြည်ကွေးရငါကိုအဲ့နေရလာကလည်းသာပါလေဖရာလာကလည်းသာပါလေဖရာနှင်းနေကလည်းကြပါလေဖရာယထပြံကိုလည်းတွေ့လိုက်ပါလေဖရာမြရင်ညိုးပင်လဲတီဟိုလီနန်းဝေယံမိမတောင်းစွဲခိုအာကာပင်လဲဝေမောငွေနှင်းသွဲယူကြည်ကွေးရငါကိုအိုးဖုံမြင်တော်မူလှဲ့အောင်သီရာတီဝီကအိုးဖုံးရှင်ကံရှင်သဘာရှင်ရဲ့ကျမအဖြစ်ကြည်ပါအောင်မြင်တော်မူလှဲ့ပါအောင်လို့အော်ရန်လက်ကြားပါလေဖေဟာအိုးဖုံးမြင်တော်မူလှဲ့အောင်ကြော့ရင်စုံငယ်ရွှေကေရှင်သောရလာနန်းငွေတင်စင်လာနာကဖြတ်သွားတာပါဗျာသာသဖြင့်ချစ်ချင်းကြိုက်ချင်းမေတ္တာသမှုတရားကိုဖွဲ့တယ်အဲ့လိုဖွဲ့တယ်ရှိတယ်။တဘာဝတောတောင်ရည်မြီကိုလည်းချစ်ကြ။ဗန္ဓာတောကြီးယူရီယာတောနဲ့တောင်ဆွေယူရီယာတောင်ရန်တောမွန်တောင်ရန်တောကြီးမွန်သာသဖြင့်တောမြန်ရည်လန်းယူရီယာသာသဖြင့်တဘာဝပတ်ဝန်းကျင်ကိုချစ်မြတ်လို့တဲ့လူဖြစ်တဲ့အတွက်လူတွေဖြစ်တဲ့အတွက်တဘာဝပတ်ဝန်းကျင်ကိုဖွဲ့တယ်ဖွဲ့တယ်လည်းအများကြီးရှိခဲ့တယ်။ဂန္ဓာလီတောကြီးအိုးဝေမြည်သာငပောင်းပြောဆမ်းမြူကြလူဟံဟံပံခေါ်ကားအိုးရှာကြွေးတယ်တော်လုံးလေးတိမ့်သိမ့်စုလို့ညာလို့တော်ဖွဲ့တောင်ဖွဲ့တွေဖွဲ့တယ်ကျွန်တော်တို့မဟာကိတ္တချင်းမြတ်တက်တဲ့အခါဂန္ဓာတော်ကြီးအိုးဝေမြည်သာဆိုလို့မရအောင်စနစ်တည်ကြည်တာကျွန်တော်လူမျိုးကတချင်းတောင်အိုးဝေမြည်သာတောင်းတော်သလိုဆိုရတယ်အမတန်စနစ်ကြီးတယ်လူမျိုးကျွန်တော်တို့ဘိုးဘွားမိဘများကစနစ်တွေထားခဲ့တယ်ဒါကိုသိစေချင်ပါတယ်အထူးသဖြင့်ကြွရောက်လာကြတဲ့လူငယ်တွေကိုပြောချင်တာပါနော်ကျွန်တော်တို့မန္တလေး150ပြည့်ခဲ့ပြီတိုင်းကုန်ပြည်ကုန်မင်းကုန်စိုးကုန်ကိုလည်းချက်ကြတယ်150ပြည့်ခဲ့တာဗရီဒရစ်စနစ်ကိုပြန်လည်တန်းတားနေတာမဟုတ်ဘူးအင်္ဂလိပ်ကဖမ်းသွားတော့ဒီဘောအရှင်နဲ့အရှင်နမောကြီးစုဖရလက်ကိုလွန်းနေကြတာလည်းမဟုတ်ဘူးဘာကိုလွန်းတာလဲကျွန်တော်တို့ဟာအတိတ်ရှိတဲ့လူမျိုးပါကျွန်တော်တို့ဟာတမိုင်းကြီးတဲ့လူမျိုးပါအတိတ်ရှိတဲ့လူမျိုးတမိုင်းကြီးတဲ့လူမျိုးအဖြစ်အတိတ်ကိုလွန်းကြတာဗုဒ္ဓင်လောင်းဖို့မြို့နန်းတီထောင်မင်းမြလောင်ကုန်းပေါင်နေညွန့်သွေးဒီပါမြေပေါ်ကြွနှန့်ရေးမန္တလေးကိုဖွဲ့တယ်အများကြီးပဲပုတ်40လောက်ရှိတယ်မဟာကိတ္တဗုဒ္ဓင်ကူရမြတ်စွာဘုရားအလောင်းမှုလို့တော့ဘောရှင်မင်းတရားမင်းတို့မင်းတရားကြီးဘုရားမန္တလလို့ခေါ်တယ်ပြန်ပြူသာယာတဲ့အရက်မှာဟိုးအနောက်ဘက်မှာအေယဝတိမြစ်ပါဘုရားအရှိဘက်မှာရှမ်းယိုးမှာပါဘုရားနတ်ထိတ်တောင်မှာဘုရားမြောက်ဘက်မှာမရေယာမြစ်ပါဘုရားတောင်ဘက်မှာတော့ဒုဋ္ဌဝတိမြစ်ပါဘုရားရေရှင်မြတ်ဝိုင်းသောပြန်ပြူသာယာတဲ့အရက်မှာနတ်ဘုံနတ်နန်းကဲ့သို့တီထောင်ဆိုက်ဆောက်ဆိုးဆန်တော်မူသောဘောရှင်မင်းတို့မင်းတရားကြီးဘုရားရဲ့နိုင်ငံတော်ပါဘုရားမြန်မာတို့ရဲ့အမှတ်တရစိတ်ပါဖေ။ချင်းကြီးဆရာကဒါဒီပေါအောင်ရေးတာ။ဗုဒ္ဓရှင်လောင်းမှုမြွန်းနန်းတီထောင်မင်းမြလောင်းကုန်းပေါင်းနေညွန့်သွေးဒီပါမြေပေါ်ကြွနှံ့ရေဖုံးတော်ဟုံး၆ဘုံနတ်ရွာလွန်ပြန်မွေးလို့ပြီးတော်မြေမှန်သ
ที่อาจารย์เนี่ยตั้งคู่ข้าอยู่พงศ์เนาะนี่ละเวพยามันเลยยานายอยู่อายุตัวเองนายอยู่อายุตัวเองฮักกิจมามันเลยมีกูพูดเลยมันต้องเลยอ่ะสมุทรปลาเลยอ่ะต้องเจ้ามาสิลูกนี่สวาพยาป่วนดอมุตโตเจ้ามาตีได้มีบ้าแต่เจ้าจันรุนี่สวาพยาอยู่กว่าเราเนี่ยทุเรศ ยังสวาพยาอยู่กว่าเราเนี่ยทุเรศยังไปเนี่ยต้องไปกูเส้นเราไกลกูจะทุเรศเสียจมันเลยมีสวาพยามาป่วยมาเอาจมันเลยมาป่วยมีเอาจมันเลยมาป่วยต้องจมันละป่วยเนี่ยแต่เจ้าเด็กขึ้นน่ะตาขาสิโลอยู่กว่าเราเนี่ยทุเรศค่ะยังไกลตาอะไรกูทุลุไม่ยังต้องไปเส้นไกลกูมาเด็กขึ้นน่ะตาขาอยู่กว่าเราเนี่ยทุเรศยังสวาพยาป่วยเนี่ยจะรู้ทีโลยินจิมุจิกะจาร์เลยพอรู้พอรู้อเมริกา จันโอรุเงี้ยเรื่อยๆต้นเต็งสูงมากเลยนั่นลงตาลุงยาวนั่นลงตาลิมาเอาอภิเอมีผู้ผัวป้าวุ้นจีเนจีจ่าเลยผัวได้จะทำเหมือนตาโตเถิดอ่ะผู้จันโอรุต้องลีจ่าช่วยเล่ากันเลยอ่ะผัวไม่ได้เรียนลีจีเลยเชื่อมไปเลยจีเกจ่าเลยจันโอรุนั่นลงตาเรามาหนุนยันโตสิ่งนั่นลงหูเทปไปเลยไอ้นี่ก็ ที่จะทำให้นักยาตัวยาที่กันนี่เราเพียงมีตัวตัวเช่นมหานิคมางาบิโรเมนี่ด้วยชนะอุกเงยก็งาส่งขวารเมเช่นนั้นมาไม่ยิ่งสัญญาเก่าเงยงาอย่างงาเว้นเลียนเนี่ยการจะมางาพยาบีชนะสังสรรค์ด้วยแต่ในงานปีเราดีๆด้วยตัวเราพยาบริเดียวต้องการมีอยู่ชีวิตดีด้วยมหาตากี้ยามยุ่นเวด้วย ตัวสานี่จ้าเลยยันต์นี้ด่านหลังลิมยาไม่บอกเล่นให้ดีกว่ากันนี่งาส่วนนั้นไม่เช่นนั้นมาจะต่อเรียบไปมาเดียวกันไอ้ดูตาเราอยากหูลากันไอ้ดูบ้านที่เชื่อกับป้าลุงป้าเรามีดอกสู้ๆงาพี่เจนอมือเว็บีงาเสียงเสียงสักชั่วโมงก็เลยเสียท่าฮะที่กันนี่เสียงมีเพียงกูมาต้องเสียบีบ้านมีหน้ากี่เลือดตาดีหูโตมีอยู่เนี่ยมันส่งเทียนเสียรอบี ที่ขันยันชีเราเมียเนี่ยกันนี่งาขี้ตัวโตไหมแต่เราทำอะไรมาปูโตเอาไว้กูงาไว้โตไหมแต่เราดูว่าปีกันเนี่ยหายากกว่างาไม่ไว้โตไหมนี่ขมารีหูโตติดเป็นวารีไหมเอามาไหมงาชูชูฉันยันนี่โตไหมที่กันนี่โตติดสาชาบุงาเมียนสีโตไหมสนะท่าองค์เหตุการณ์ทั้งก้าวทุกเหตุนะงาสีโตเมียนสีโตกูต้องเหตุนะ สนาก็เปลี่ยนเปลี่ยวรู้เป็นเหตุวาลีพี่ยาขยิมตาล้ำตาเนี่ยจีตะกงยาเสียนตาเบิกมีอาจวามรู้วาลีพี่ยาตูรูเปลี่ยวสังตูรูเปลี่ยวสังสนาเชียงหาสายโอเคบีงานนั่งลงท้ากูช่วงไหนอ่ะดีช่วยลองเองอ่ะทบีเตรียมที่สารโลกาด้วยงาชาโรเม่พงโรจีท่าโตไปยินตุกโตจะน่าเย็นยัดลาโตตาโรตีจะท่าหาเมนต์กาลุยมหาอีกเรื่องอีกการสิสิพี่เมลุปรหิตมีอาก็ข้อเรศกาลาฮัตพี่เรามาลาพี่ยาตัวบ้านเนี่ยพี่ยาสนาก็ตาแต่เราสายคุกกันยาบุมยา
ยาซาเปลี่ยนด้วยไม่เข้าผู้งาตัวแม่ขี้หาอายาอาลุงเนี่ยมีเมียเดมีนดอกการตะก้าถูกเทขมิ้นดอกรุ่นเนี่ยตัวสุดดอกมิ้วดอกเรียบอกว่าปีที่เชี่ยงหัวเช็คเห็นยาดูเรียตัวก็ยาบาระยาดอกยาเดียวเนี่ยตาเราอยากหูลาเรียมีอะไรอายาอาลุงหัวเชี่ยสนุกต่อมาแล้วเปล่าซาดเพียซาดเพียเปลี่ยนเนาะตีจัดทำงานตัวช่วยกันพิมพ์หมดดอก ผู้ว่าตีจะทำเป็นตาโตช่วยกันจะรู้ตรงนี้ได้ช่วยกันเดียวเพียวแค่นี้นับจะรู้เสียมาโดยเจนตรงไหนรำมาคงซ้อมอะไรก็ไอ้จังหวะเราเลี้ยงเจ้ามาเสียมาเยอะก็ตาดูบ้าจะรู้ในด้านตรงนั้นมาสาหัวเสกุบัดเต็มไปเลยเสียมาเยอะกงจิ้วก็นึกที่เดิมมันไม่ไหนมาบุแต่นี่เราเสียมาเยอะตู้สมัยมาทั้งปีแต่ช้าลงเลยดิเว้ยเดียกูนั่งลงท่าช้างชูเชนแต่ช้าลีก็ทาร์ เสียมาอยู่ไว้แล้วคลิปทำยาสุดเสียมาอยู่นั่งลงสี่ปีจะนรู้อะไร
ီကထိုးလိုက်ဒီကထိုးလိုက်ပေါ့ဘုဘကထိုးလိုက်ကြီးလာတော့လက်သမောင်းမှာဥက္ကဋ္ဌဖြစ်လာတာပါပဲဆရာမကြီးရသည်ကဲထိုင်ရတရားလုံးလေးတွေအာလုံးရကြပြီလားရပါပြီဆရာမကြီးအေးဆရာမကြီးကနှလုံးစီဝေတာကိုယ့်အိမ်ကိုစမ်းကြည့်စမ်း6လုံးဖြစ်တဲ့ကောင်းတို့လေးလုံးရှိနေတဲ့ကောင်းတို့ဟာတခိုးပဲသူများနှလုံးဆိုကိုနှလုံးပေါ့သူများနှလုံးရနေတဲ့အချိန်ကိုက၄လုံးယူထားတယ်၆လုံးယူထားတယ်ဆိုအဲ့ကောင်တခိုးပဲနေဝင်းမြင့်အသက်50ရှိပါပြီတခိုးခဏခဏလေးဖြစ်ပါလေပိုလဲယူမိတာလေးရှိပါတယ်နော်စာကူစိတ်ကူပါတင်ပေးမြေပုံဆွဲတယ်ဆက်မကြီးကမြမပြင်းမြေပုံဆွဲဘယ်လိုဆွဲရမလဲဆိုမသိဘူးဆွဲပြီးတန်းကူခိုင်းတယ်တခိုးမပြောတယ်မြေပုံလိုက်ဆွဲကြဒါတို့နိုင်ငံတော်ရဲ့မြေပုံမြေပုံဆွဲပြီးမလှတဲ့ကောင်ဖပြုတ်နဲ့တူအောင်ဆွဲလာတဲ့ကောင်တိုင်းပြည်မချစ်တဲ့ကောင်ပဲမြေပုံကလှလှလေးဆွဲလာတာတိုင်းပြည်ချစ်တဲ့ကောင်ပဲကျွန်တော်တို့မျိုးချစ်စိတ်ကြရှင်သန်ရေးဆိုတာအဲ့လိုမှမရှိပါဘူးဒါပေမဲ့ဆံမာကြီးရဲ့စကားမြေပုံလှလှလေးဆွဲခြင်းနဲ့တိုင်းပြည်ချစ်တဲ့စည်ရင်နဲ့ဝင်းခြင်းနဲ့ဘယ်သူမှလည်းတိုက်တွန်းနေတာမဟုတ်ပါဘူးကိုတိုင်းပြည်ကိုချစ်ဖို့ဘယ်သူမှလည်းတိုက်တွန်းနေစရာမလိုပါဘူးဒီပုံမလှဘူးတင်ဖြစ်တယ်ခဲပြည့်နဲ့အားမရတော့ဇရွေးပါကူကတိတ်မသေးကြရင်စက်ကူဖြေးရတော့တာနော်အရွယ်40ပါတဲ့ကောင်နှစ်ရွယ်လောက်ကြာတယ်နော်လှပြီဆိုမှဆရာမကြီးသွားပြောတော့ဆရာမကြီးအမှန်ချစ်ပေးတယ်တော်တဲ့ကျွန်တော်တယောက်တည်းမပေါ့အကုန်လုံးရတာပါတော်ဆိုလို့နော်ကျွန်တော်တို့ကုန်းဆောင်ကြောင်းမှာဆရာမဂျူလက်နေခဲ့ပါလေကျွန်တော်တို့ကြောင်းနိုင်ငံတော်အလန်တိုင်ရှိတယ်ခွန်တရောဆရာကြီးဦးလေးချင်းနဲ့ခေါ်ထားတယ်ငှားထားတယ်နိုင်ငံတော်သချင်းဆုပ်ဖို့ဆရာကြီးကအမျိုးသားကောင်းဆောင်ကြီးဘုရားအောင်ဆန်းနဲ့ရေလံညောင်းချောင်းမှာအတူနေခဲ့တာဆရာကြီးဦးတန်းတင်အမတန်စိတ်ကန့်ကြည့်တယ်ပိတ်ပိတ်လေးအလန်တန်ရှိမှခွန်တရောကြီးနဲ့ဦးလေးချင်းကဘိုးရံကိုတင်ပြီးတော့ငိမ်သူ့နောက်မှာပီတီဆရာဦးအေးမောင်ဆရာမသိလားမသိဘူးနော်ဆရာမကျော်ဦးအေးမောင်ဆရာဦးအေးမောင်နဲ့ပီတီဆရာနော်ဒီကာယဆရာပေါ့သူနာမှာကြောင်းဆရာကြီးပြီးတော့မှသူငယ်တန်းသူငယ်တန်းကြီးတန်းနှစ်တန်းသုံးတန်းခုနှစ်တန်းအထိအဲ့တော့ခုနှစ်တန်းကြောင်းကျောင်းဆောင်ကိုဆရာကြီးကကျိန်လေးနဲ့ဖလန့်ပြဒေါင်နိုင်ငံတော်သချင်းစဆုပီတီဆရာသူကသူပဲဆိုတယ်တယောက်တည်းတရားမြတ်တာလွတ်လပ်ခြင်းနဲ့မသွေးတို့ပြေတို့မြေမြားလူခတ်သိငိမ့်ညောင်းစေဘူးခွင့်တူညီမြဝါဒဖြူစင်တဲ့ပြေတို့ပြေတို့မြေပြည်တော်စုအမွေအမြေတည်တန်းစေဒိဋ္ဌံပြုဝေထိန်သိမ့်စုလေးဆိုမှကဘာမကြည်လို့အလုံးကအဲ့ဒီကဘာမကြည်မကြည်ရင်ဆရာကြီးကစာမသိရရင်ဒီပစီပြန်ဆမကြည်ဘူးဆိုလို့လွတ်လိုက်ရင်အကြောင်းကဒီစူးကြီးမော်တော်ကားဒီစူးကိုခောက်ရတောင်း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 ပြန်ဆမယ်တောင်းသူနာနားထောင်နေတာမကြည့်ဘူးနိုင်ငံတော်ချင်းစဆုပီတီဆရာကတရားမြတ်တာလွတ်လပ်ခြင်းနဲ့မသိဒုက္ခမြတ်ကျွန်တော်တို့မငြိမ်မချင်း16ခါလောက်ဆိုရတယ်ကျွန်တော်တို့ကလည်းမငြိအောင်လုပ်ထားတယ်စာသင်ရမှာဆိုလို့တောင်းမယ်မိခဲ့တရေရေပေါ့ဗျာနော်ကြာတော့ပီတီဆရာတနာလာတာနဲ့ဒီချင်းချင်းလက်ကောက်ရတယ်ဒီခါတော့ညီကြစို့ဘာမှမသိဘူးရဟောခဲ့တာပီတီဆရာတနေ့16ခါနဲ့ခုနှစ်တန်းထိနေခဲ့တာမြောက်တာကြည့်ကြတော့ကဏ္ဍပေါင်းဆက်ထဲလေတွေ့မြောက်ရမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်ဆွဲပြီတရားမြတ်တလွတ်လပ်ခြင်းနဲ့မသွေးဒုပြေဒုမြေမြားလူခတ်သိငင်းချမ်းစေဖို့ခွင့်တူညီမြဝါဒဖြူစင်တဲ့ပြေကြည်စမ်းရှေ့ရဆရာကြီးတွေခဏတိခင်မိတရားမြတ်တခြင်း justice တရားမြတ်တလွတ်လပ်ခြင်း freedom liberty တရားမြတ်တလွတ်လပ်ခြင်းနဲ့မသွေဒုပြေဒုမြေမြားလူခတ်သိငင်းချစေဖို့ peace ခွင့်တူညီမျှ equality ဝါဒဖြူစင်တဲ့အတိုင်းပြေခဏိကဘာမှာအော်နေတာကျွန်တော်တို့ကြားလှပြီကျွန်တော်တို့အဲ့လိုကြီးခဲ့ရတယ်အားလုံးလည်းဒီလိုကြီးခဲ့ရမှာပါစာကိုသာမကစိတ်ကိုပါသင်တော့ဆရာကောင်းသမားကောင်းမိကောင်းဖာကောင်းပတ်ဝန်းကျင်ကောင်းနဲ့ကြီးရတဲ့လူမျိုးပါဒါကြောင့်ချင်းချင်းနှုတ်ဆက်တော့မင်္ဂလာပါနှုတ်ဆက်က
Kang jauh canda sih, bazi ini dah zat dua lah nanti, bazi canda biar semua berjaya, bazi makamu berpihak nanti, bazi kala di tanah liukan nanti, bazi ku ku telah kama pada tiangnya ni nanti, bazi kang kang jen, mi kang jen, hei kang jen, dek kang jen, lobi jen, awmi jen, cibawa jen, canda jen, kang tau kau kan le jom jen, kang tau cie ni nanti jen, kang tau cie ni nanti liuk ni jen, sade mengelawa lilum ni mah tak beri nyai pan, anu pinya ni dia lumiu. Kubang kita, kubang kebaya, kubang sapi, kubang tebin tu kumane, ni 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 lumiu. Di mana tamang tang tunga jolok, di mana tamang tang daya lapsi de, lumiu ini lumiu jaga. Ibu dan tinggal de, nengah ni bi me, cenderuha. Kubang jenji mu ne, ne bang ne tang jol ni ke de. Sangka buaya memang lumiu mea, kuku kuku, aman aja sama ne. Tuha terdan jare lumiu. Jenjeh mu jile lumiu, do sahsi de lumiu, do gebiasi de lumiu, do gita, kubang si de lumiu, kumujia sama. Atik si de lumiu, tamang si de lumiu, apa kumujia sama. Nunya ne senilau ne mengla sisi, do miba buwa mia, negeja de surau, nale, sijine. Mengla dia ro, apa de, tungsa si piatu mengla. Ya suap ya, hari mengelar dia tu ni, ni ni deh. Tungsi sih piatu mengelar dia tu, nauji, peji, nulumi ya, pelumi ya. Cenderu ya bawa ni ni, ada living. Cenderu ya bawa ni ni deh. Mengelar dia tungsi sih mana ni kejarai. Logi mengelar apa sih deh? Awah, mengelar terus demi gua, terus ada tempur deh. Mengelar, wiwah, mengelar terus demi chan, terus ada cangmian deh. Mengelar, tadi mian mianja babi, lo piat deh. Wisa ya, mengelar. Hora mian puasa ya, hora mian puasa ya, lo mui kaza keliru biar deh. Nanti muka datenah mengela, puasa biar deh mengela. Pakai deh no dohla kerana mengela. Nyaswa piar mui sih datang arus itu mian mian sunu cuy. Mending ham ya ko, pecuy biar mian mian mengela biar deh. Sanyi deh, wajar lo kita sih deh na mengela. Puasa deh kong, puasa deh kong, bat tepung deh cecah deh, biar biar deh. Mereka kene di lakau, tak siang lo. Pertama asal kongkong ni, tambula hara mengela cempaja le. Hora ni tayi, hora la tayi, lu tali cibi ni ne la piade. Rawing tu datang mengela, memang ni cempaga le. Nama piya me, yujaro nama kerana mengela. Tapi kongkong ni yujaro amiga gusiba keliwa, tali sa cuiro. Pertama bata hara mengela. Santun ni yujaro. Kita bandana mengela nadaro mengkali mea karena usaha mengela tamia simpiu leka cintamu ni piu leka bapa jasa amu cintamu ni mea piu jah mengela sisi ni kejar eh memari hajar nadaung ba kencing jah mana ayat tanya piasa kure cahaya ni dah ni nur lumiu tapi kap piasa kure tan sosok si cahaya penengah mak Jaga deh, jangan usi mami dah boleh tanjaya. Durian yang nutare, mami mami, bah durian ni, jizi, dema kita ni nurai lumiu, jangan rupa sih. Jangan rupa jizi ni lumiu sih, poti dah dalam, fadi dah dalam, ni yau teh mati jauh. A poti ni jizi, pasal ni berapa cecah dia, tamang lo, tamang, ting, tu jizi dia ting. Rada di nama Guru, Rahan sahaja kubala guna runen, nama naga dah pisang ramu dah ting. Kiu ti de, jangan lupa lifu mahu, tu tak kiu ti. Ting, ting, ti, apa lah ngapa? Ting tu je si dia. Rada di nama Guru. Arahan kami tak kubat aku norun yang sama dengan kami yang namu sahdin. Kaide, kaide tu le sahdin bahu fu tu tau tu, ti de, kiu tu ti de. Jadi lumiu kita nasi de, nazar si de. Ibu dan cik saya kau ni. Dalam liga pi nara abdul si de jenuh rupe. Dia ni dia kaujar. Maju ye, sian sia, sian lu tu lah. Lepas ni macam siapa? Sian sura, sian cuma I'm slave. Kuku kuku cuma lu piora. Cuma baru punya mula sian lu. Emak dan cik siapa kau ni? Niu ada. Mimi kuku mimi nencha. Siapa cium ni? Kamiya sura, kamiya sura tak kian payah lu tu lah.
သခင်ဖရာကိုကိုကိုကျွန်းတော်ကိုကိုကိုကကျွန်းတော်လို့ပြောတယ်မြမယောက်ျားလေးမြတ်ကကျွန်းတော်လို့ကိုကိုသူ့ကိုသူကျွန်းလို့ပြောတယ်တစ်ဖက်သားကိုသခင်ဖရာလို့ထူတာသခင်ဖရာကကြာတော့ခင်ဖရာဖြစ်တာပေါ့ခင်ဖရာကလည်းခင်ဗျာလို့ဖြစ်တာပေါ့နော်ကဲစဉ်းစားကြည့်စမ်းကဘာမှာတစ်ဖက်သားသခင်ဖရာလို့ခေါ်ပြီကိုကိုကိုကျွန်းလို့ပြောတဲ့လူမျိုးပဲမှရှိတယ်တစ်ဖက်သားကိုအရှင်လို့ထူပြီးကိုကိုကိုကျွန်းမလို့ပြောတဲ့လူမျိုးပဲမှရှိတယ်ဘယ်မှမရှိဘူးကျွန်တော်တို့ပဲရှိတယ်အင်မတန်ဂါရဝဆကြီးသူကိုယူသေးတယ်နိဝါတောဆမိမိကိုမိမိနှိမ့်ချတာအင်မတန်ထက်တန်းကြတဲ့ယဉ်ကျေးမှုနဲ့နေခဲ့ကြတယ်မြတ်စွာဘုရားကိုယ်ခွေပါကြီးဘုရားဗုဒ္ဓံတဏ္ဍကိစ္ဆာမိဓမ္မံတဏ္ဍကိစ္ဆာမိတန်ခံတဏ္ဍကိစ္ဆာမိလို့နေ့တိုင်းပန်းစီမိကပ်ပြီးဘုရားကိုဂရုပြုတယ်ဗုဒ္ဓံမြတ်စွာဘုရားကိုတဏ္ဍံကိုးကွယ်ရာဟု၍ကိစ္ဆာမိစိတ်ကပ်ပါကြီးဘုရားဆိုတော့လည်းပဲနတ်လည်းယုံတယ်နတ်ပွဲလည်းသွားလက်ချင်သေးတာနော်နတ်တန်ကြတော့ကြက်သိန်းလေးများထနန်းထဲမှာနေနန်းရေကြီးသုံးပါတဲ့ကြက်ဖောင်းလေးကိုကြီးကကြက်တိုက်နန်းမှာကြားရတဲ့အသံနန်းထဲမှာနေနန်းရည်ကြီးသုံးပါတဲ့ကြဖောင်းလေးမနဲ့ကိုရည်နွေးညရည်အေးနဲ့ကိုကြီးကြောင်ငယ်ကမွေးတဲ့ကြဖောင်းလေးအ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 ေးလို့နတ်ကဆိုလိုက်ရင်ဘာမှမသိညာမှမသိကြောက်လားကိုကိုွယ်လိုက်ချင်တာဖရလည်းဒီဘက်ဖရကိုကိုွယ်စိတ်ကတာတော့အမှန်ပါပဲဖရဒီဘက်မှာလည်းနည်းနည်းအပိုလေးရှိသေးလို့ပါဖရနတ်လည်းကြောက်တယ်တောင်းဝသပြငွေအများရဲ့နဲ့လောင်းသပြငွေမရှာပါဘူးကြကြတိုက်မဲ့ပြင်းပြင်းဆိုင်ကြောရှင်ကိုကြီးကျော်များဝင်လာပြီဆိုရင်အမလေးအကုန်လုံးကကြောက်တန်ကောင်ကိုနစ်မှတ်ပါလို့အလိုချင်းအလိုတော်တန်ကောင်ကိုတန်ကောင်ကိုနစ်မှတ်ပါလို့အရခလေးကိုရဲအာမနာအိမ်နီးရင်ကိုရဲအာမနာမတော့ရရင်သီလဆောင်နေကိုကျောင်းတကားမတော့ရတဲ့နေသီလဆောင်နေတဲ့ဆရာချစ်တိုင်းပဲနော်သိမကွာနတ်လည်းယုံနေဘာသူမှမထိတ်ခိုက်ပါဘူးယုံပါဘာဖြစ်လဲပြဿနာမရှိရှောင်းနေဝါရမိတ်သူကြီးကိုရှောင်းနေဝါရမိတ်သူငယ်ကိုရှောင်းနေသမားညိုရက်ကိုရှောင်းနေသမားဖြူရက်ကိုရှောင်းနေနေတန်းတင့်တဲ့ရက်ကိုရှောင်းနေလာတန်းတင့်တဲ့ရက်ကိုရှောင်းနေရဲ့ရုံမှာကိုရှောင်းတဲ့ကိနေရုပ်ရက်ကိုရှောင်းတဲ့ရှမ်းရက်ကိုရှောင်းတဲ့ပြဇရာရက်ကိုရှောင်းတဲ့ငကားပေါ်ရက်ကိုရှောင်းတဲ့လာစမ်းမြေခံရက်ကိုရှောင်းတဲ့လာစုပ်မြေခံရက်ကိုရှောင်းတဲ့မဟာရက်ကျန်းကိုရှောင်းတဲ့ရက်ပုတ်ကိုရှောင်းတဲ့ရှောင်းတဲ့နဲ့365ရက်မှာမြန်မာတွေအလုပ်လုပ်စရာတိတ်မကြအောင်စင်ကာပူမှာဆိုငတ်ပြီပေါ့ကလေးချော့နေလုံးနေနေညနေစောင်းတော့အမိအကျောင်းကိုသွားရတယ်ကောင်းကင်ကြီးဟာကြောက်တင်ဘုံပေါ်ခြေဝါလုံးနေရေးရတယ်အမိကရင်ခွင်လေးတားလေးသမီးလေးကိုပိုက်ပြီးညဘက်မှာခြေလေးတွေပြအမိတက်ကတော့အမိယူနီဗာစီတီတက်ခဲ့ကြနေလုံးနေနေညနေစောင်းတော့အမိအကျောင်းတက်ကြရပြီအမိရင်ခွင်နဲ့နေပြီးအမိပြောတဲ့လောကသဘာဝလူသဘာဝလောကအမူအရာလူအမူအရာတွေသင်ရတယ်ကဘာမင်းစီကကျွန်တော်တို့သင်ကြရတယ်အမေစီကသင်ကြရတယ်အမေစင်ရတော့လဲဆောင်စုပ်အဖေပဆူးစုပ်နဲ့ပေါ့ချမ်းသာတော့လဲဆောင်ပန်းပခက်နဲ့ပေါ့ဒါလေးကိုထည့်ပြီးအမေကလွှဲတဲ့အခါကျူးကသင်ဦးကျူးဖြစ်ခြင်းဖြစ်မယ်ဂုံဒီကျူးဖြစ်ဖြစ်မယ်ပလတ်စတစ်ကျူးဖြစ်ခြင်းဖြစ်မယ်သို့တော့ဒါကိုပခက်ထဲထည့်ပြီးလွှဲတဲ့အချိန်မှာဓာတ်ကျူးဖြစ်သွားပြီအလုံးအေးမြသောမိခင်ရဲ့မေတ္တာဓာတ်တည်းဒီကျိုးလေးကတဆင့်ဟိုးပခက်ထဲကသားလေးသမီးလေးသွားရောက်တယ်ဓာတ်ကျိုးလို့စီးသွားတယ်6လသမီးလေး3လသမီးလေးမသိပါဘူးအမေဆူပြတဲ့ခြင်းလဲသူနားမလဲဘူးဘာပဲသိလဲငါအနားမှာအမေရှိတယ်ကမ္ဘာလောကမှာငါဘယ်သူကိုမှကြောက်စရာမရှိလောက၌အလွန်သာယာသောအတန်တကာတို့တဲ့ခြုံမြိန်သောအတန်သည်ငါနား၌ရှိသည်ထိုအတန်ရှင်သည်အမေဖြစ်သည်လို့ခတိရသေးတယ်အမေရှိတော့မကြောက်ဘူးပေါ့လောကမှာသူဒါပဲသိတယ်အမေကကြောက်ရွံ့ကလေးပြီးတော့ကြောက်ရွံ့ကလေးအမေကသားလေးထည့်ပြီးလှုပ်ပါးစပ်ထဲကိုက်လှုပ်အဖေလာပါအောင်ရှင်သားလေးလာကြည့်စမ်းကြောက်ရွံ့ကလေးကင်သားတယ်တော့မဟုတ်မှလွဲရောကြီးရင်ဂီတာသမားဖြစ်လိမ့်မယ်ထင်တယ်
ဖယံငုံကြည့်ဟုတ်ပါဗျာတူအယူဆိုတာအဖေနဲ့အမေကိုပြောတာပထမဆုံးမွေးတဲ့ကောင်ပဲပေါ်တော်တော်လို့လို့ဖြစ်နေကွာမဟုတ်ဘူးဘေးထိုးချတာအမစက်ဦးကိုယူဆိုတာဖေနဲ့အမေကိုပြောတာယူပြီပေါ့ယူပြီပေါ့တားလေးပထမဆုံးတားလေးပထမဆုံးသမီးလေးမွေးတော့ယူပြီပေါ့စက်ဦးအယူဆိုတာဒါပါနော်ဆရာချူဦးညိုလည်းစက်ဦးပါပဲနော်မိသားကြည်ရင်ဒီကမဟုတ်လို့ဂီတသမားလုံမလားမောင်မိတော့ပြုံးရောင်ရောင်မပြုံးပါဘူးကလေးကမရဖြစ်နေသားလေးကြည်ရင်ဂီတသမားလုံမလားဆိုတော့ရှင်သားလေးကပြုံးတယ်တော့ဟုတ်တာပေါ့မဟုတ်ဘူးခဲ့ခေါင်းလောင်းဖြစ်လိမ့်မယ်ဘဲလ်ဖြစ်လိမ့်မယ်ကြည်ရင်เจ้าဦးဆရာကြီးဖြစ်လိမ့်မယ်ကျင်တယ်မန္တလေးကเจ้าဦးကြီးတော်အဆင်ပြေတယ်ဗျเจ้าဦးဖြစ်လည်းမနေဘူးပေါ့နော်ပညာနဲ့ဌာနပြုတ်อ่ะတောင်းတောင်းတင်းတင်းခေါင်းလောင်းတီးလို့ဆရာကြီးများလုံမလားမောင်မီးတော့ပြုံးရောင်ရောင်ဒီလိုဆိုရင်မြင်းကိုစစ်လို့စစ်ဘူကြီးများလုံမလားမောင်မီးတော့ပြုံးရောင်ရောင်မင်္ဂလာရှိတာလေခလေးဖြစ်စေချင်တာပေါ့ဘယ်မေးကများတော့ကျုပ်သားလေးကြည့်ရင်ဆိုင်ကသမားဖြစ်အောင်ကျုပ်တို့မနေပြုစုပြုထောင်ရအောင်မှာကိုရင်ပဲရှိပါမလဲစက္ကသမများနှိမ့်ချတာမဟုတ်ပါဘူးသို့တော်လည်းပဲဒါမျိုးပဲဆူတောင်းမှမလဲနော်အမေကသချင်းဆိုတယ်ကျွန်တော်တို့အမေသချင်းတန်နဲ့အမေသချင်းတန်နဲ့ကြီးရကျုပ်သားကိုစွန်ချီငက်ပလီပဲကိုကြွားပါလေကျုပ်သားကိုစွန်ချီပါလေတော့ငက်ပလီပဲကိုကြွားပါလေအိုးချက်ရပါအိုးโอ้กว่าพอยนาวไอ้เชิญล่ะเนาะอมิตะชินตันนี่เนี่ยไอ้ตาบ่เม็ดตองนี่ชาโอ้จุ๊ดตาโหซุนชิงเก็บลีเบ้กูจั่วบาเลยชะแกบาอ้งสุรไอ้บีบ่เบี้ยตารอตะมี้รอเมียจ่ารอเดเมียปะเข็ดจี้แท้ๆเอี้ยงดอจู้อ่ะปะเข็ดกูเอี้ยงดอขอพี่ดาวเซ็งจูเนี่ยตวยเมียปะเข็ดจี้เนี่ยเซ็งจูเนี่ยသားတော်သမီးတော်များကလည်းများလွန်းတော့ပခက်မအားရမင်းတို့မင်းကြီးကလည်းတရားလေးပါတဲ့သားသမီးကနောင်ကိုရောကြီးကလည်းတရားကျောတဲ့သားတော်သမီးတော်များပခက်ကသုံးလေးလုံးအဲ့ဒါလှဲ့လို့ပြီးတော့ချော့နေရမိဖုရားကငွေ့ပြီးထားခဲ့တာအထင်းတော်တွေခြေတော်တွေရတော်တွေကထိမ့်ရကျောင်းဝလူရင်းတွေများကလို့တိုက်ရသားလေးသမီးလေးကိုချော့ရတယ်ထိမ့်တော်များကတောင်ဝိုင်းစုံလွင့်မြင့်တင်ရမွေရည်ရင်စီပါတဲ့မြစ်ကြီးငယ်တောင်ကြီးနွဲ့နွဲ့မှန်ကိုပါနဲ့အိုးဆူလိုက်တာနွဲ့နွဲ့မှန်ကိုပါနဲ့အိုးဆူလိုက်တာနွဲ့နွဲ့မှန်မကိုပါနဲ့ဖျားရှင်နန်းမတော်မိဘခေါင်းကြီးများကြိုက်ရင်ကျွန်တော်မျိုးမှပြစ်တော်တင်ပါလိမ့်မယ်ဖျားလို့၆လသားလေးကြောက်ရတာဘရင်သားတော်သမီးတော်ဆူတော့ဘရင်သားတော်သမီးတော်လေးမဖွဲမရသွားခေါင်းခောက်ပြီးမာတည်ရင်းစိုးလေးမအိသေးဘူးလားလို့ခုနှစ်နှစ်ပေါ့နော်အဲ့ဒီတော့ကလည်းကြေးတိုက်ကျိုးတိုက်များကရှိတာကိုနော်ဒါပေမဲ့ကျွန်တော်အမေကျွန်တော်ချော့ခဲ့တဲ့တခြင်းနေဝင်းမြင့်မမေ့ပါနော်အသားရဲ့ဖြူခုံးမုံကြီးနဲ့တူတယ်လေးလေးဘသူမကြည်နဲ့နဲ့သားမင်းနဲ့ပြေးလျင်ပြီးတာပဲနော်မင်္ဂလာဆောင်တော့လေမင်္ဂလာနဲ့ဆောင်တယ်မင်္ဂလာရှောင်တယ်လို့မပြောဘူးမင်္ဂလာဆောင်တယ်လို့ပြောတယ်ကဲမင်းနဲ့ငါကွယ်လူကြီးမိဘပြောပြီးလို့မင်္ဂလာများရှောင်ကြရအောင်လို့မပြောဘူးဆောင်ကြရအောင်မင်္ဂလာလူချင်းနဲ့မန္တလေးမှာမင်္ဂလာဆောင်များလာကြည့်စေချင်တယ်ဒီဘက်ကသရုပ်သမီးအရန်နေသရုပ်သားအရန်နေသရုပ်သမီးမိဘများနဲ့ဟိုးမင်းလားမှာတခါကြိပါကော်စော်ကြီးခင်းလို့သရုပ်သမီးဝတ်တဲ့အင်ဂျီက340လောက်တန်တယ်အင်ဂျီနဲ့ထမိန်ကနောက်ဖြတ်ထားတဲ့ထိုင်မသိမ်းစလူလေးယောက်ကမှထားနောက်ကဗီဒီယိုသမားတွေကြောက်သွားသေးတာကျိုးခလုတ်တိုင်မှာဆိုလို့340လောက်တန်တယ်ဆိုတော့ထမိန်နေအိမ်ကြီးမှာရတနာတွေစီထားတာကျွန်တော်တို့ကလည်းမင်္ဂလာဆောင်သွားရင်သရုပ်သမီးနောက်တောက်လျှောက်လိုက်တာပဲတလုံးပြုတ်ကြကောက်ရလဲမနေဘူး
သရုပ်သမီးကလှချင်မှလှမယ်သရုပ်သားကလှချင်မှလှမယ်သို့တော်လည်းပဲဘယ်လိုမှမနာမလို့နော်ထားပါတော့သရုပ်သမီးကချော်ချင်မှချော်မယ်သို့တော်မင်္ဂလာရှိအောင်ပြောကြဆိုင်းတော်ကမင်္ဂလာရှိတဲ့အတိုင်းမသိမင်္ဂလာဩဘာဘွဲ့တိပိဆိုပေးရတယ်မဟာဂီတာတွေကသရုပ်သမီးကသရုပ်သမီးလက်ကလေးချိန်ပြီးလာတဲ့အခါဆိုင်းတော်ကမင်္ဂလာရှိတာဆိုကအောင်စေတူငွေခရုသင်္ခါသုံးဘိတ်သိဖြာဘုနာဝွန်ပြေထွန်းတရားဝဲတင်းစင်တာသည်သံဓာမင်းတို့ရှင်းမြူပါဝေစိနေမြူတိန်သူတိန်ကင်းတဲ့လာပြီဝန်ကြီးကဲ့သို့ကျက်တည်မင်္ဂလာရှိပါပြီလေလို့ဆိုပေးရတယ်။ဆင်းရဲတဲ့ကလေးတွေကြတော့လေမန္တကလေးထိုးပေါ့။ဟိုဘက်ခုနေဒီဘက်ခုနေခေါ်ပြီးတော့တီဝိုင်းမထည့်နိုင်တော့ရက်ွက်ထည့်ရငပြူအရက်တစ်စိတ်လောက်တိုက်ပြီးခေါ်ထား။ဆိုရလဲနနမူးမူးနဲ့မက်ဒလင်လေးနဲ့လာဖြောပြေးတာပဲမင်္ဂလာဆောင်မင်္ဂလာမြောက်တာ။ဖူးစာတော်နတ်မင်းများကဂဟေဆက်လူသားရဲ့ခြေဦးညူသရူသားနဲ့ကျင်ရတော်မိုးဟေကူတို့ရဲ့ဆိုမဟုတ်မှန်းသိပေမဲ့လက်ဖက်တွေတိုက်ချင်းတိုက်နေသေးတာနော်ဘဝဆိုတာတကယ်မင်္ဂလာရှိပါမလားကမောက်ကမပေါ့ခတ်တော်တော်လေးတော့ကြအောင်မအများကြီးပြောချင်ပါတယ်ဖြစ်ချင်တာဖြစ်လို့ပဲရပါမလဲကျွန်တော်ပြက်ဆက်လေးတွေပါရေးတယ်ပြီးတော့တနေ့တော့လူငယ်တွေကရက်ွက်ထဲကလာပြက်ဆက်အပ်တယ်ဆရာနေရဲ့တဲ့အလွမ်းပြက်ဆက်လေးတပုတ်လောက်ရေးပေးပါဟာမင်းတို့ကွာအလွမ်းပြက်ဆက်မလုပ်ပါနဲ့လုပ်ပါဆရာရဲ့တဲ့ကျွန်တော်ကအလွမ်းပြက်ဆက်လေးတော့မရေးတတ်ဘူးမင်းတို့က15ရက်လောက်ပဲရက်ရတယ်ဆိုတော့နေဦးမင်းသမီးရောမင်းသမီးရတော့တကယ်အစ်စ်ပါတဲ့ငှားထားတယ်ဟုတ်ပြီတခါတော့ကထွေးညူဆိုတော့ကောင်မလေးရွာမှာရှိတယ်သူ့ချစ်သူကဟိုးတိုင်းပြည်တောင်ထမ်းဆောင်နေရှည်တန်းမှာဒီနေ့ရှည်တန်းကခွင့်ယူပြီးပြန်လာရင်ကိုသစ္စာနဲ့ထွေးညူနဲ့ပေါင်းရမယ်အဲ့ဒီချိန်မှာပဲမမျှော်လင့်မဲ့ထွေးညူလို့ရွာမှာကြိုင်းခဲ့တာကိုကိုကြီးတာတင်တော့ဖြက်စီးလိုက်နှမကြီးများလက်ကတော့ပါရဲ့ဖြက်စီးလိုက်တဲ့အခါမှာသူ့ဘဝလူလုံးမလှတော့ဘူးဆိုပြီးတော့ဒီဘဝနေလို့လည်းမထူတော့ဘူးဆိုပြီးတော့ဘာကြီးမုံကိုသွားပြီးတိုင်တယ်ဘာကြီးမုံရဲ့ကိုသစ္စာလာရင်သာပြောလိုက်ပါတော့ကျမသစ္စာရှိရှိစောင့်တော့လည်းပဲကျမဘဝမလှတော့ဘူးအဖရဲ့ဆိုမိုးကြီးလေကြီးကြက်တယ်မုံတိုင်းကြက်တယ်အထက်ချွေးညိုကဖြတ်ပြီးတော့ချောင်းနဲ့ကြက်တိတ်ခိုင်းကပြုတ်ကြချွေးညိုလေးစုံတော့မှလိုက်တာချလွန်းเสียပါကိုသစ္စာလိုင်းတော့ဟိုးကလွမ်းစီဒီမှာနောင်ဘဝများမှပေါင်းပါပါစီလို့ပြောလိုက်ပါဘာကြီးမုံရဲ့ပေါ့ဘာကြီးမုံလည်းညောင်ကိုင်းကြီးကိုဖဲလောင်းလေးကိုပွေ့ဩဖြစ်ရလေထွေးညိုရဲ့ပေါ့အဲ့မှာကလကားချတော့မျက်ရည်နဲ့ပြန်ကြရမယ်ပေါ့ကျွန်တော်ရေးပေးတယ်ထားပါတော့တကယ်လည်းကတယ်ညနေပိုင်းကလေးကဒီပြက်ဆက်ရောက်မဲ့အချိန်ကျတော့ညောင်ကိုင်းကြီးကိုဒီလိုနေရာကနေကျိုးနေဆွဲထားရတယ်ခုတ်ပြီးတော့ထွေးညိုလိုင်းပြုတ်ကြအောင်လို့ဘာကြီးမုံကလည်းတဲလေးနဲ့ဟိုဘက်မှာမိုးရီလေးတွေကလည်းကြတာပေါ့ကျွန်တော်တို့က effect တွေလောက်ရတာပေါ့အဲ့တော့မင်းသမီးကတကယ်မင်းသမီးဆရာတဲ့ထွက်လို့ရပြီလားရပြီဘာကြီးမုံကခမ်းမိုးနဲ့ဒုက္ခောက်နဲ့မိုးရီလည်းရွာနောက်ကလျှက်စီတွေလည်းပြက်မိုးချိုးတွေလည်းပြက်နေဘာကြီးမုံဘာကြီးမုံဆိုထွန်းညူကပြေးဝင်ဟဲ့ဘယ်သူတို့ဟဲ့မိုးရီလေးတွေသမီးပါကိုတစ္ဆာလာရင်သာပြောလိုက်ပါတော့ဘာရဲ့ကျမဘဝမလှတော့ပါဘူးအဟိုးကလွမ်းစီဒီမှာနောင်ဘဝများမှပေါင်းကြရပါစေလို့ဆုတောင်းပြောလိုက်ပါဟဲ့ဟဲ့ငါသမီးထွေးညူဩဖိုင်ငါရငါကဘာခန်းရတဲ့သမီးရဲ့မောင်သစ္စာလာရင်ဘာပြောမှာပေါ့ဘာကြီးမောင်လေလိုက်ဆွဲတယ်မိုးရက်လေးလည်းပဲထွေးညူကထွက်ပြေးတယ်ဒီဘက်ထိတ်တာရောက်တယ်ညောင်ခိုင်းကပြုတ်မကြထွေးညူညောင်ခိုင်းနဲ့တဲ့တဲ့ချမဲ့ကောင်ကအေးတွေပြက်ပြီးတော့ကျိုးဆွဲထားပြီးအဲ့ကျွန်တော်လည်းရင်းသွားအောင်ရတယ်ဟိုမှာထွေးညူကဒီဘက်ထိတ်ရောက်လာမြင်ညောင်ခိုင်းကမကြသေးဘူးထွေးညူကပါတယ်တကယ်မင်းသမီးဆိုတော့တပတ်ပြန်လက်ဘာကြီးမောင်ရေမတားနဲ့တော့မလွတ်လွတ်တာမတားပါဘူးညောင်ခိုင်းကမကြတော့မတားနဲ့ဆိုတစ်ခေါက်ပြန်သွားတော့ဘာကြီးမောင်ကနှာခမ်းမွှေးချုပ်ပြီးလေသူခမ်းပြီးတော့ဝင်မယ်လို့တော့ထွေးညူတပတ်လှည့်လာတော့ပြန်ကတ်တော့ကန့်လန့်မဟုတ်ဘူးလို့တတ်ဟဲငါသမီးရဲ့သဘောပေါက်လိုက်ပြီဘာကြီးမောင်ကဖြစ်ရတယ်ငါသမီးရဲ့ဖန်ငါရငါကဘာကိုသစ္စာလာနာပြောလိုက်ပါတော့အဖသွားပြီဘာကြီးဆိုတော့မဟုတ်ကောင်ကျွတ်လွတ်ချထွေးညူပေါ်မကြောက်ဘာကြီးမောင်ပေါ်သွားကြလာဘာကြီးမောင်ကလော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 နဲ့ရှေ့ရထွက်တော့ဟိုကောင်လွတ်ချထွေးညူကပါတယ်ညောင်ကိုင်းကြီးကိုဘာကြီးမောင်ပေါ်ကဖဲ
ဘာကြီးဘာကြီးမောင်အလောင်းကိုပို့ဖြစ်ရတယ်ဘာကြီးမောင်ရဲ့ဖြစ်ချင်တာတခုဖြစ်သွားတာတခုအလွမ်းပြတ်စရေးခိုင်းနေဆရာနေရေးခိုင်းလိုက်တာဆိုပြီးလူငယ်တွေကရိုက်မယ်လို့သုံးရက်လောက်ရှောင်းနေရရဲ့ရင်နဲ့မပြောင်းဘူးတဝါးဝါးနဲ့ပြန်သွားတော့ဒီကောင်နဲ့တူမလုံနဲ့လူငယ်ဆိုတာတကယ်ရိုက်ချင်တကယ်ရိုက်ချင်ကောင်းတယ်အဲ့တော့သုံးရက်လောက်ရှိမှပြန်လာပြီးတော့မင်းကွာမင်းတို့လည်းလူတွေမှစိတ်ညစ်ရတယ်ရားတဲ့တို့ဘာတို့ညာတို့ဟာတပဲကောင်းပါတယ်ဆိုပြီးယူချောင်မှုချောင်တော့ပါနော်ဟုတ်ပြီဒါကြောင့်ကျွန်တော်တို့လူတယောက်စီမှာတဘိုးလေးချောင်ထားရတယ်နော်တကယ်လဲစမ်းမကြည့်နဲ့သဘောပြပြတာတဘိုးလေးချောင်ရှိတယ်လူတယောက်စီမှာတစ်ခုကကာမယောဂတဏှာတဘိုးထမ်းထားရတယ်တတ်မဲ့ခြင်းတဘိုးပေါ့နော်ထားရတယ်တဲ့ဘဝတဘောဘဝယောဂခေါ်တယ်ဘဝတဘောကလည်းထားရတယ်အယူဆဒိဋ္ဌိယောဂအယူဆတဘောကိုယ်ဆွဲကန်ထားတဲ့အယူဆတဘောကြီးကလည်းထားရသေးတယ်အဝိဇ္ဇာယောဂမသိမှုဆိုတဲ့တဘောကလည်းထားရသေးတယ်မသိမှုကအမှန်တန်ကြောက်เสียကောင်းစားလည်းမတက်ပြေးလည်းမတက်ဘာမှလည်းမသိလားဘာမှမသိခြင်းများနဲ့ဘဝကိုဖျက်သန်းတဲ့အခါအဝိဇ္ဇာဖြစ်တယ်အမှန်တန်ကြောက်เสียကောင်းဒါကြောင့်စားဖတ်ကြပါလို့ပြောတယ်တော်မဆိုတဲ့ပြမှာဖိုးတောင်တယောက်ရှိတယ်တဲ့လူငယ်အသက်20လောက်ရှိပြီမိဘများကလည်းမရှိဆင်းရဲလိုက်တာလည်းအင်းယူဝတ်ဆရာမရှိဘူးပစိုးစုပ်ခလေးနဲ့ခါမှဓမ္မရိုးလေးတစ်ချောင်းပဲသူပိုင်တယ်ဟိုးရွာထက်ကအကျော်တဲ့ဒေါ့မြရင်တဲ့အကျော်တဲ့ကြီးစီမှာသွားပြီးအကျော်ဘိုလ်လေးထဲမှာအိတ်ရပဲလော်ထင်းလေးတွေဒါခလေးတွေခုတ်ပြီးတော့မှဒေါ့မြရင်ကိုသွင်းရတယ်သုံးစီးဆိုရင်တစ်စီးနှစ်ကြက်ဆိုတော့6ကြက်ရဒေါ့မြရင်အကျော်လေးတစ်ဖက်နဲ့ထမင်းညာလေးတစ်ခဲမနဲ့ကျွေးတာလေးစားညနေကျွေးတာလေးစားနောက်တနေ့ပဲလှုပ်နေလေးသွားခုတ်ဓမ္မရင်ကိုပေးဓမ္မရင်ကနှစ်ချက်နဲ့ဈေးဖြတ်ထမင်းကလေးလေးနဲ့အကျော်ချမ်းကျန်ကျန်လာလေးနဲ့ဖိုးထောင်ဒီလိုကြည့်ရတယ်ဘာစားမှလည်းမတောက်ဘာမှလည်းမသိတနေ့တော့ရွာနီးမှာထင်းလေးတွေကုန်ပြီဆိုတော့ဟိုးဝေဝစင်းစင်းညို့ညို့စီဖိုးထောင်ကဓမ္မရိုးလေးကင်ပြီးသွားတောချီမှာသုံးလေးမိုင်ဝေးတဲ့အဝေးရောက်တော့တစ်ပင်တစ်ပင်သွားတွေ့ထွာဆိုင်လာဟာဖြောင်းတစ်ပင်ကလည်းထီလိုပဲဖြောင်းလို့ငါခါတိုင်းခုတ်နေတဲ့ပဲလောက်ချင်းလေးတွေလောက်ကလေးတွေအခုဒီပင်ကမြတ်စွာဘုရားဖြောင့်တန်းနေပါလားဘာပဲများလဲဘာပဲမဖြစ်ဖြစ်ခုတ်လိုက်လို့ရှိရင်ချင်းတွေအစီအများကြီးရမယ်ပတ်စံလည်းအများကြီးရမယ်ဒါပဲသိရခါဓမ္မရိုးလေးထုတ်ပြီးအပင်ကြီးသုံးလေးချက်ခုတ်အနာယူနီဖောင်းနဲ့တူတယောက်ချက်ချင်းရမလားတတော်ဦးစီးတဲ့ဗျာရေးထားအမမကိုလူမင်းတဘာဥတာတော့သစ်ပင်ခုတ်တာပေါ့သိမှခုတ်တာငါမြင်သားပဲကွာ။အော်ဆရာကြီးမြင်တာဘာလို့မေးနေလို့။ခက်တဲ့ကောင်ပဲစကားလေးနဲ့အောင်ပြောတာမင်းပြဿနာတက်တော့မှာပဲ။မင်းဒါဘာပဲမှတ်နေလို့မသိပါဘူးခင်ဗျာကျွန်တော်ဘောကမှာတစ်ခါမှလည်းမြင်ဘူးပါဘူး။ကျွန်တော်တော့နတ်ပင်ထင်တာပဲ။အင်မတန်ရည်ကြည့်တဲ့ပင်မင်းပြဿနာလုပ်နေပြီ။မင်းဘယ်ရွာကလဲတောမပါခင်ဗျာ။ဟိုးပြပြကမင်းနာမည်ဖိုးထောင်ဖိုးထောင်တောမဟုတ်ပြီ။ပြဿနာပဲမင်းတော့ဒါဘာပဲနဲ့သိလားမသိပါဘူးခင်ဗျာ botanical science ရုပ်ခသိပ္ပံနဲ့ဆိုရင် tectona grandis lin f လို့ခေါ်တယ်သင်္นานကဆင်းလာကစသင်္นานကဆင်းလာစာရဲလည်းမမေ့သေးတော့ဒီတော်သားဟုတ်သွားပြီးတော့ရုပ်ခသိပ္ပံနဲ့ဆို tectona grandis lin f လို့ခေါ်ရင်အင်္ဂလိပ်လိုじゃ t e a k t e a kอ๋อเสียยิ้มไม่ติดลงเมยไปสิเมยอังกฤษเป็นล่ะครับฮะดูได้ปี่ได้ปอกตาอังกฤษไปเพียงมะล่ะกว่าอ๋อเสียยิ้มไม่ติดอยู่เลยหนูบาเป็นเลยครับจ้วงเป็นเสียยิ้มนกบมาหลูเปียวยะยะตาเนี่ยเสียยิ้มแค่แต่กองเมยลิ้นเนี่ยอ๋องเปียวล่ะมินเนาะอังกฤษหลูหญ่มามินเนาะอถิงจี้ได้กองนี่ลิ้นเนี่ยอ๋องเปียวนี่ล่ะเฮ้ยปฏิญญาตัดออกมาเว้ยโอเคดีเป็นบ่าวหลูครับดีเป็นกูมินขุดตาตะละ290ลောက်ซ้อมหลอกผิดดิအဲ့လောက်ဖြစ်တာကမှအောက်ကတို့ခုတ်ရတယ်ခုတ်ပြီးတင်းတက်ရတယ်စင်းနေအောင်ချချောင်းနေရနေပြီးတစ်စိတ်တွေပို့တစ်စိတ်ကနေရန်ကုန်စိတ်ကန်းကိုပို့နိုင်ငံသားတင်တဲ့တင်ပေါ်ကြီးနဲ့တင်ရင် foreign exchange လို့ခေါ်တဲ့နိုင်ငံသားငွေရတာအော်ဆရာကြီးမသိလို့မေးပါရစေမေးဗမာပတ်စံဘာဖြစ်လို့လဲခင်ဗျာဒီကောင်တော့ပြဿနာပဲဒီကောင်ကမင်းမသိအေးစင်းနေငါပြောတာနားထောင်
ที่เป็นไงยี่จีดงอ่ะพี่เนี่ยแต่นายงานเราไปเนี่ยเป็นขมิ้นประตูไปเนี่ยนายงานเราไปนะนายงานเราบาบาเลยขมิ้นเป็ดที่มาเลยตัวเรจีอะไรเอาไว้ซะนายงานเราสู้อะไรไม่มีอะไรไปนะพวกว่าเสียเย่มันที่หลงไม่ไปอะไรไม่สู้อะไรไม่มีอะไรยีลาล้างหน้าเลยแต่ข้ามมาดูว่าอะไรขมิ้นแค่เด็กเก่าไม่ไม่นอนนั่งมุกเสียดออกมาไปสุยามีมีอะไรตัวแตงดีปีตาอาลุงอ่ะไปเนี่ยเป็นมาดามพูดแต่เนี่ยเป็นโอ้ที่เป็นมามาดูที่เอาดีเปียทันทารีจุดจะเป็นเขาท้องเส้นเนี่ยทำไมท้องเส้นเนี่ยจ้าเลยที่เป็นจะเป็นเขาฮะไอ้จอมาพูดถึงช่วยที่ช่วยบอกดีจ้าตัวดูเลยเส้นอะไรเดียวเท่าที่เป็นงาคงมีอะไรเปียหน้าเต็มรู้อย่างก็ตายรู้แต่ดาคนนี้เนี่ยจ้าเลยจ้าวเลยทีเป็นอาเซนเนี่ยสูงอาที่ก้องป้ายยันต้องเนี่ยแต่ดามเลยเอาเดี๋ยวนี้ตัวเล็กแต่ตายแต่ตายจังเส้นซ่าละเพราะว่าตอนนั้นอาเซนเนี่ยปัญญาพิเศษกันมันตีบูข้าจะมาดูทุบอยู่ไปหนอดีอ๋อแล้วแต่เจ้าสังกับผมมาปีนยามยาปีนวิวิยาปีจ้าบ้าทุบีมาตีมุเอาวิซ่าเจ้าเสียตีกันเลยแต่เจ้าสับพัดจ้าบ้าสับพัดจ้าบ้าเลยพี่นี่รับผิดบาร์เลยนะจะขาดเลยจ้าละมันเดือดรุนเนี่ยมาอะไรสิเสียโยกเสียวินเดียกเสียโยกดูนาเรียวเสียชาวลาจุยเลยจุยไปจ้า intelligence power block เดือดละเลยสิสิจังนั่นเรียนนักว่าบางโมกขาเชี่ยตุนาบิเสียมาเลยสิสิโยกะเชียนเลยเดี๋ยวสิชีขอบทันทันไปแล้วสิสิชาวลาจุยตรงตรงหรือเปล่าเลยสิจะจะวันนั้นเชียงอ่ะเส้นซะเดียร์นั้นสิชาวบ้านก็ไม่ยากก็ไม่ยากเลยวันนั้นตรงตรงหรือเดียร์นั้นสิชาวมากกว่านับเดียวละทีนี้ก็ไม่มีเลยนับดูนาเดียวตรงตรงหรือเปล่าเลยจะทำบริบาก็ไม่ยากเมียเอ็กซ์เฮียร์ยืดตัวได้หรือเปล่ามาบอกว่าเขาเป็นตัวแล้วเดียวละตรงตรงหรือเปล่าเลยกูบอกเขามีอะที่กำลังเสือเต็มลาวีไม่เป็นรู้ยากเลยกูผู้ปฐมากรรมที่อันนั้นเสียชาวเรียดูดีกรรมจะทำบริโนเลยได้เลยแล้วการที่มันเนี่ยสูบไม่ได้ใช่ไหมโอ้ดูเองใส่มันเนี่ยเลยมีอะไรเนาะแต่พี่นี่ว่ามีอะไรไม่ฮะ BSC เด็ก BA เนี่ย LCCI นี่บาริญาริเนี่ยสาริตะมาขันซาระละฮะมีมามีอะไรนั่นลงได้ชีเดสามตะเลยขันซาระจระบายุสารลงว่ามันจะบุบายุเชื่อมองจระโกงจังหัวมาปีโรเนี่ยปีโรงสุริยวาชีตอนนี้เราบายุเชื่อมองว่างั้นไม่ปีโรงตัวเองเนี่ยงั้นต้องเงินตั้งลงหัวสาบิได้ชีเนไปดันลงว่าหูไปอยู่นั่นหมายเราไว้เลยจันโอ้ไปยี่อะไรสามจับบุสาบีเลยชินเลยสุรมีนเลยเนี่ยจันโอ้ตัวไปไปเลยรู้สุสาบีเลยตัวอีเท่เท่ตันลงไปเลยกว่าเยจิลูกาสุรมีนเลยบอกจะมาจันโอ้ตรีอ่ะฮะไปยี่อะไรสาเล่ไม่จับบุสาเล่ไปเลยเดี๋ยวบอกจันโอ้อีเท่ทุบพัดเลยตัวดูช่องนึกช่องเสกคลินเสกราชันลิสวยร่าพี่รุ่นเสกน้อยอยู่คลินเนี่ยน่าตรงเสกท่ามินลิสวยร่าน้องนั่นเสียอู้ลีเดียงูลีถ้วยน้าที่ว่าลีแดงสิ่งนี้พี่เราที่มาว่าลงว่าลงลีอยู่ตัวแค่นั้นไม่เนี่ยฮ่าเนี่ยสวาบีอะไอ้แค่เลยมาบ้าบีเลยมาบ้าไปเนี่ยไปต่างน้องสาบีเลยจะสุดมีเลสิอะกูจะเข้าเปียจะน้อกูจะเข้าพัฒนามองจะน้องไปรู้มาพามีเอาไม่รู้มาเสียเนี่ยจะจะได้กว่านะกูต่างน้องเช็คเช่นตัวแต่กูเล็กที่เจ้าหน้าไปดันลงอาบ้าอุชมาว่าซาบิเลยลูกอเมริกาไอ้สามีคนนี้ละมองพับยาจะมองบายยาสัวอาหมาที่เขาลาสันนี่ยันนี่ละไม่เบี้ยวนี่ละเลยมาดูอย่างน้อยยังไม่เบี้ยวละเบี้ยกว่าเลยนายเล่าหนีไปที่ยี่ดีบาร์ที่เต้าจ้าระเบิดกว่าเลยโอ้โหเว้ยโอ้เลี้ยงงูถ้วนเนี่ยง่ายทำเป็นสามไม่เบี้ยวละเลยทำเป็นโอ้เลี้ยโอ้โหเว้ยที่เป็นการดีแรงสิงห์อ่ะ
အရင်စဉ်လေးရွာမှာဖျားဖို့ရှိတယ်ဩဟုတ်ကဲ့ဟွာလုံးလေးဆက်ပြီးမဲအောင်ချဲထားတာဟာအဲ့ဒါတန်လုံးငါဖို့ဟာတယ်ေဟုတ်သားပဲဩဒီဘက်ကဒုတ်ချောင်းကြီးနဲ့ဟောအဲ့လိုနှစ်ချောင်းချစ်ထားတဲ့မောင်ချစ်မောင်မင်းပါကြီးဗျာတဲ့ချစ်မောင်မှတန်လုံးတို့ပြည့်တဲ့စာပေါ့ကွာတဲ့ဟုတ်တယ်ဖြစ်တာပဲအရေးကြီးတာနားလည်ဖို့ပါနော်ကျွန်တော်တို့လူတွေကအင်မတန်ချစ်စရာကောင်းတယ်ကြပြားလင်္ကာတွေတချင်းဖြစ်အောင်ဖွဲ့ကြဆွဲဆိုကြတယ်ဆိုတော့ရွတ်တယ်ဝဆနာလင်္ကာရတတ္ထာလင်္ကာရကြပြားကတချင်းဖြစ်တယ်ကျွန်တော်တို့ထဲမှာအများကြီးရှိတယ်ကျွန်တော်တို့မှာဆိုတော့စင်ကြီးမြန်ကြီးရေကြီးကြောတောင်နေရမခံပန်းပြန်ပင်စင်မြေနဲ့ရံပဲခက်လက်စိမ့်မြမိုးမခဘူးနွေလာတံပေါက်ရင်းကျင်ငယ်ရောက်ခါမှနှင်းတောက်ကဲရွှင်ရွှင်ပွင့်ဖူးတွေစင်ရသည်ဒါကပြားလူရွက်လိုက်တာအတန်ထဲတော့တချင်းဖြစ်တယ်စင်ကြီးမြန်ကြီးရေကြီးတောတောင်နေရောင်မခန်းပန်းပြန်ပင်စင်မြေနှင်းရံပဲခက်လက်စိမ့်မြမိုးမခဘူးနွေလာတံပေါက်ရင်းကျင်ငယ်ရောက်ခါမှနှင်းတောက်ကဲရွှင်ရွှင်ဝင်ဖူးတွေစင်ရသည်အချင်းဖြစ်တယ်တပြန်တပြီတနာကြီးမြတစန်းချီမြင်မိနှံအောင်ပဲစိစိကဲလျင်ထိလူမိုးစီတိမ်သူမိသာထွတ်ဖုံးကောင်ဖျားမြတ်စေတီပါ၌နေချားမြေဝေးနှောင့်ချစ်ထွေးနှင့်တရီချစ်ခွင်ကျင်းရနုရှင်တပြန်တနာကြီးတပိစနာတိလိတ်ထာတအန်သာလို့မြမနာကြီးနဲ့မပြောနဲ့တစန်းချီမြင်လေးကွာတော်မောင်နဲ့ဝေးရပြီထင်ပါတယ်ရှင်မိုးနဲ့မြေလိုကွာတယ်လို့ထင်ပါတယ်လို့ပြောတဲ့ကြပြားလေးအတန်တက်တော့သချင်းဖြစ်တယ်တပြန်တပြီးတနာကြီးမြတစန်းချီမြင်မိနှံအောင်ပဲစိစိကဲလျင်ထီလူမိုးစီတည်လို့မိသာထုတ်ဖုံကောင်ပြားမျက်စိရိပါနိုင်နေချာမြီဝေနောင်ချေထွေးနေတရင်ချစ်ခွင်ကျင်ရနုရှင်တရင်ချစ်ခွင်ကျင်ရနုရှင်ချင်းဖြစ်တယ်ခံစားရတာပေါ့နော်ဟုတ်ပြီကြပြားလေးဆရာဆိုကြီးရဲ့ကြပြားနေလုံးရဲ့နီးတင်ငွေကြီးငွေသွင်းတဲ့နတ်ရည်တီတို့ဒီအကြရင်ဖြင့်အလှလဒါပြင်ကကျူရိုးရှင်လှေကလေးနဲ့မျောငေးလိုလိုပေးလာလမ်းနဲ့တပိုက်အတန်လေးထည့်ကြည့်ရအောင်နေလုံးရဲ့နီးတင်ငွေကြီးငွေသွင်းတဲ့နတ်ရည်တီတို့ဒီအကြရင်ဖြင့်အလှလဒါပြင်ကကျူရိုးရှင်လှေကလေးနဲ့မျောငေးလိုလိုချင်းဖြစ်တာပဲ။ဒါကြောင့်ဆရာဆရာမများဒုတိယမိခင်များဟာအရေးကြီးတယ်။ငါးနှစ်ပြည့်တော့ကျောင်းပို့ရတယ်။ဆရာဆရာမများရဲ့ဂုဏ်ကျေးဇူးနဲ့နေဝင်းမြင့်စင်ဘောကဟောတယ်။သို့တော်လည်းပဲဒီဘက်ခက်ဖွေးရတဲ့ကလေးတွေကစာမဖတ်ကြတော့ကလေးမှအောင်မတင်ပေးနိုင်ကြဘူး။စာကိုမပြောနဲ့စိတ်ကိုမပြောနဲ့စာကိုတောင်ဖြတ်အောင်မတင်နိုင်ဘူး။မမလေးပြူဦးရင်အဝင်မသားပြီးတော့ဘောရီရွှေကျောင်းနဲ့တင်းနေတာပုံကြောင်ရှိတယ်တဲ့ညောင်ပင်ရှိတယ်ရှိရလမ်းလေးနဲ့ဒီကတရက်ပင်နေမင်္ဂလာပင်နေပိနေပင်နေနဲ့အင်မတန်သားရတယ်ဟဲ့လို့သင်းနေတယ်ကျွန်တော်စရီခင်ခင်တို့ကလည်းကျောင်းဆရာမကျွန်တော်သွားတယ်ကဟိုဘက်ကဆရာမသင်းနေပိနေပင်နေမင်္ဂလာပင်နေနဲ့ကျောင်းဝင်လမ်းလေးကသားရလို့ကျောင်းကြီးဝိဟာရနဲ့ညောင်ပင်ကြီးရှိတယ်မမလေးပြုတ်ဦးရင်ဝေမာသားပြီးတော့ဘောဓိရွှေကျောင်းသမီးစားကြည့်ရဆရာမလေးခေါ်ကသမီးရမှားနေမဟုတ်ဘူးရဲ့သမီးတွေနားမှားတယ်အဲ့လိုမဟုတ်ဘူးတို့မြန်မာများက85နှစ်သားမှရှင်ပြုတ်ရတယ်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိတရဏဂုံ၃ပါးပြီးပြီးသာသာရွတ်နိုင်မှရှင်ပြုတ်ရတယ်သိခိယ85ပါး50ပါးဓံ10ပါးသင်္ကန်းတောင်သင်္ကန်းဆောင်များဥပိ္ပစေဆရာတော်ဘုရားရှိမှချကြနနသူကိုယ်တိုင်တောင်းနိုင်မှရှင်ပြုတ်ရတယ်အဲ့ဒါနဲ့ဘာဆိုင်လဲဆရာရဲ့ေပြောပြမယ်မြမလူငယ်တွေကရှေ့ကထွားကြမ်းရတယ်ကြာရောင်ကြီးဝေးကြီးနဲ့ဒီကလည်းထိုးကွင်းဒူးကြတယ်မေကခေါ်ပြောတယ်ตาရဲ့ဒီနေ့စဘာပေါ်ရင်အမေသားကိုရှင်ပြုတ်မယ်နော်မသားလေးကိုရှင်ပြုတ်မယ်ဟုတ်ကဲ့မေအေးဦးပြီးစိမ့်စိမ့်သင်္ကန်းဝါးဝါးနဲ့သားကိုရင်ရဲ့တပိတ်တော်ရဲ့စွန်းလောင်းရတဲ့အရသာ
အမေတို့မူးစုပဲစင်းနဲ့ဆုလာတာသုံးဝါပဲပါနော်တာသပိတ်တော်တဲ့အမေဆွန်းလောင်းကျင်တယ်ဟဲ့အဖေဆွန်းလောင်းကျင်တယ်မြတ်စွာဘုရားတို့တဝါတရားတော်တို့တဝါသံဃာတော်အရှင်သူမြတ်များတို့တဝါသုံးဝါတော်ဝတ်ပါသားရဲ့ဝတ်မယ်အမေပေါ့လိမ္မာတဲ့သားညကြချစ်သူနဲ့ချင်းတွေ့တယ်ရှင်ဘနဝါဝတ်မယ်စိတ်ကူတော်အမေကတော့သုံးဝါပြောတယ်အားကျွန်မတဝါပဲအမခံနိုင်မယ်နော်ရှင်ဘသူကသုံးနဲ့စောင့်နေမှာတော့ချစ်သူကပြောလိုက်တော့အမေကိုသွားပြန်ချွတ်ညကြအမေအဖေလည်းလဲရဲစင်းရတာပင်မမာတယ်မေသုံးဝါကြီးမရပါဘူးလားတဝါတော့တော့ပေါ့မလုပ်ပါနဲ့သားရဲ့ပေါ့မေရအမြဲကြီးကြမြဲကြီးကြတော့ဟုတ်ပါပြီအမေပေါ့ထားပါတော့ဒီမှာချစ်သူနှစ်ယောက်ရှိတယ်ယောက်ျားလေးချစ်သူက16နှစ်မိန်းကလေးချစ်သူက15နှစ်ဒီမိန်းကလေးကသူကိုယ်တည်းကြည့်တဲ့ချစ်သူကိုဥယင်လို့ခေါ်ရွယ်သူချင်းကြတော့မိန်းကလေးရလည်း15နှစ်ယောက်ျားလေးရလည်း15နှစ်ရွယ်သူချင်းချစ်သူကြတော့ကိုရင်လို့ခေါ်တယ်ယောက်ျားလေးချစ်သူက15နှစ်မိန်းကလေးက16နှစ်ကြီးနေရင်မောင်ရင်လို့ခေါ်တယ်တို့လူမျိုးကဥယင်ဆိုတော့အကိုရွယ်သူချင်းကြတော့ကိုရင်ကိုယ်တည်းငယ်တဲ့ချစ်သူကြမောင်ရင်လို့ခေါ်တယ်ဒါကြောင့်မမလေးပြုတ်ဥယင်အဝင်းမသာပြီတော့ဘောရီရွှေချောင်းဆိုတာတရက်ပင်နေပိနေပင်နေမဟုတ်ဘူးအကိုလို့ခေါ်တာဟဲ့ဥယင်ဆိုတာနဲ့သစ်ပင်ဆိုင်ပြီနော်တော်တော်ဆိုးတယ်နော်စာမဖတ်ဘူးစင်ကာပူဆရာမတွေဟောပါဦးမန္တလေးဆရာမတွေပြောတာပါနော်နောက်ဆရာမတယောက်ကပူဆိုးသေးတယ်ဘာကောင်လာပြောင်းမိချောင်းခွေးခွေးမိုးအေးတဲ့ကျွန်တော်ဇနီးကမြေဘေးကအိုင်းတိုင်းဆိုတဲ့ရွာမှာတာဝန်ကြတာဆရာမသင်းနေအခုလေဘာကောင်လာဆိုရင်လေတဲ့မိုးလေးကဖွဲ့နဲ့ကြပြီးဟိုက်မြစ်ထဲမိချောင်းတွေဖွဲ့နဲ့တက်လာတော့ဟာဒီကောင်လေးလန့်သွားကြီးစမ်းဒီအိမ်ရောက်တော့မေရတိုက်နွားစာလေးဆင့်ခတ်ပါဦးအမလီဝါကောင်သတင်းကျုပ်ဟိုဘက်တစောင်မုံးကြမှာခတ်မယ်အဖေခတ်ခိုင်းဘာလို့တော့အမလီဒီလိုဝါကောင်လားဆိုမိုးလေးဖိုးဖိုးနဲ့မိချောင်းတွေခမလှိမ့်လှိမ့်တက်တာခမတို့တသက်လုံးမပြောခဲ့ဘူးကြီးစမ်းဆရာမကပြောလို့ပေါ့ဟင်းမိချောင်းမပြောပါနဲ့ဟေးအိမ်မြောင်တော်မတွေ့ဘူးပါဘူးတို့တို့လည်းသက်60ကျော်ပါပြီဟာကပြစားတယ်လည်းပါတယ်ဆရာမလည်းပြောလိုက်တယ်မလို့နဲ့သတင်းကျဟိုးပဲမှအမေကျွန်တော်ခတ်မယ်အဲ့ဒါကျွန်တော်မထူးကပြောရဟဲ့မမူလာအောင် Not the crocodile it's a flower ဘယ်မိချောင်းမှာလဲရေခက်ခန်းလို့မရဘူးခလေးတွေဟမ်ဟုတ်လားညီညီမနဲ့ပြန်ပြင်သင်လိုက်ပြရွာတွေကငါတိုင်လိုက်တယ်ပေါ့နောက်နေ့ကျဆရာမပြင်းတင်တယ်ဆရာမများထုံးစံပေါ့မလိမ့်တပတ်နော်မန္တလေးဆရာမတွေပြောပါတယ်မနေ့တုန်းကသားတို့သမီးတို့လေတဲ့ဆရာမတင်လာမိချောင်းဖွဲဖွဲမိုးအေးမိချောင်းတွေဖွဲဖွဲဖွဲတက်လာတယ်မလားတဲ့ခလေးတွေကတစ်ကောင်းနဲ့မျက်လုံးပြူးနေဒီခေတ်မဟုတ်တော့ပါကွယ်တဲ့ဒီခေတ်တော့မော်တော်ပန်ကာတွေခုတ်လို့သေးကုန်ပါပြီတဲ့ဆာမဖတ်တော့ကျုံတယ်လို့ကြတယ်လို့သင်တာအတန်းထဲမှာ90ရှိရင်ဒီဆရာမ16နှစ်လောက်အလုပ်လုပ်တဲ့ဆိုမြောက်တာကြည့်တော့ဘလို့အမှားတွေများလိုက်မယ်နော်စာဖတ်ကြပါပေါ့နော်နောက်ဆရာမလေးတယောက်ကတော့အတန်လေးနဲ့သင်တာသူကစာမလွင်ရင်မပိုက်ပါလို့ကျောင်းတော်ဘုရဲ့လိုက်မဲ့ပြင်းဟာတော်လိုက်တာသမီးလည်းပေါင်းဘယ်ကသမီးဘယ်သူသင်ပေးတော့ဆိုတတီဆရာအေးအတန်လေးနဲ့သင်ရတယ်ခလေးတွေကိုအဲ့လိုသမီးသိတ်သဘောကျတာပဲအတန်နဲ့သင်ပါကွယ်ပေါ့ကျေးဇူးတင်ပါတယ်ဆရာ။နောက်စာပလူဆိုတာပါတော့။အော်ဆရာကလည်းစာလေးရဲ့ပလူလေးရဲ့ပေါ့တဲ့။ညီကြီးတော့စာလေးနဲ့ပလူလေးဘုန်းကြီးကြောင့်ဘာသွားလောက်အောင်မှာတော့။ဘုန်းကြီးကစာတော့ထားပါတော့ပလူပါလောက်အောင်မှာတော့။ခိကဘာဖြစ်သွားလဲ။ခဏလူငယ်တွေနည်းနည်းကောက်အောင်မှာ popular culture ပေါ့။ရေးပန်းစားနေ။ကျွန်တော်တို့ပြောခဲ့တဲ့ဂီတကျွန်တော်တို့ပြောတဲ့ကဗျာကိုပိုင်ရှိတယ်ကိုပိုင်ရှိတယ်ကိုပိုင်ရှိတယ်လို့ကျွန်တော်တို့ပြောနေရင်းနေကျွန်တော်တို့လူငယ်တွေကိုကျွန်တော်တို့ကလက်ဆင့်ကမ်းရတော့မယ်။နှစ်ပေါင်း2000ကျော်ဘိုးဘွားမိဘအများကတာဝန်ကျေခဲ့ကြပြီ။ဒီရင်ချင်းမှုအမွေနဲ့အထုပ်ကိုကျွန်တော်တို့လွှဲပေးရမယ်။လူငယ်တွေကိုကျွန်တော်တို့ကြည့်တဲ့အခါနှလုံးသားတွေမာကျော်နေကြတယ်။အုံတော်တကားဖွင့်ထားတယ်။ကဘာမဝေါ်မက်ဒလစ်ရွှေတစိတ်တွေရ။ LCCN ဆိုပထမပဲ။ဘာဆိုတရုတ်စကားပြောပထမပဲ။ဂျပန်စကားပြောဆိုလည်းပထမပဲ။မြန်မာလူငယ်တွေတော်လိုက်တာတော်လိုက်တာတော်လိုက်တာနဲ့အုံတော်တကားကြီးဖွင့်ပြီးနှလုံးသားတကားကိုပိတ်ထားတဲ့အခါစာနာစရာရှိလို့လည်းမစာနာတတ်ခ
ခံစားစရာရှိလို့လည်းမခံစားတတ်တဲ့ဘဝတွေဖြစ်နေတယ်တချို့သောလူငယ်များလူကြီးသူမတွေ့လို့ဥညွတ်မှမသိကိုဝန်ဆောင်မိခင်များကားပေါ်တက်လာလို့ဖယားမှမသိမျက်နှာလွှဲနေတယ်စသဖြင့်နှလုံးသားတွေကျွန်တော်တို့လူငယ်တွေမှာအုံနောက်တကားတွေပဲဖွင့်ပြီးနှလုံးသားတကားမဖွင့်တဲ့အခါကျတော့စာနာတတ်သောမြမာတို့ရဲ့ချစ်စရာကောင်းသောယဉ်ကျေးမှုသည်တဖြည်းဖြည်းတင်ကောလာနေတယ်ဆမ်မီကာလ်ချာပေါ့မနေ့တိုင်းမနေ့တိုင်းကျွန်တော်တို့ကိုတကားလာခောက်နေတယ်ကလေးတွေကိုလည်းပြစ်မတင်နဲ့ယဉ်ကျေးမှုအစ်စ်တွေကတကားကိုမနေ့တိုင်းခောက်နေတယ်ဖွင့်လိုက်ရင်အစ်စ်ဖြစ်နေပြီချက်ချင်းယဉ်ကျေးမှု instant culture ကော်ဖီတို့ချက်ချင်းဖောက်တဲ့ကော်ဖီမုန့်ကိုကျွန်တော်ရေထဲမှာပျော်တဲ့နည်းပညာတွေ့ပြီးတဲ့နောက်ပိုင်း instant ချက်ချင်းဖြော်တောက်လို့ရပြီကျွန်တော်ငယ်တော့ကဟိုဘူးအမေတို့ကကော်ဖီဖြော်ချင်အိုးတဲ့အိုးကြီးနဲ့တရတယ်ယဉ်နည်းဆိုတော့ကော်ဖီမုန့်ထက်နိုးစည်းထက်တကြားထက်တောက်ကြည့်တော့ချိုလွန်းတော့ရင်းနှီးထက်ထက်ပေါ့သွားတော့ကော်ဖီမုန့်ထက်ရင်ထင်တယ်တစ်ခွက်စာပြောတာဓာတ်ဝန်နဲ့တစ်လုံးရနော်အဖေစုမှာဆိုလို့နောက်ဖေးသွန်ပြရနော်အခုကတော့ ready made instant everything instant ကော်ဖီတုပ် instant ပဲ noodle ခေါက်ဆွဲ instant ပဲဓာတ်ပေါက် instant ပဲအင်ဂျီ ready made ပဲဘုရင့်လိုဆက်ဆရာစီသွားပြီးတော့အကြာကြီးဆောက်မနေရဘူးကျွန်တော်တို့ကုန်းဆောင်မှာဆက်ဆရာဦးသန်းနဲ့ကျွန်တော်အကိုအပ်တဲ့အင်ဂျီကျွန်တော်ဝေ့ရတယ်ကြာလွန်းလို့ဦးသန်းစီရောင်ရဲ့အင်ဂျီချိုးရတယ်ဆက်ကလည်းတစ်လုံးရှိတော့သူကဗိုလ်ကြတယ်တကြီးတဲ့အင်ဂျီချိုးရတာပဲအင်ဂျီချိုးပြီး ground ကြိုက်ပြီးတော့လှုပ်ပေးထားဦးသန်းကမှတ်လက်ရှိ26ဆိုသမိမမလှရွှေတဲ့စာမတက်ဘူးမှတ်လက်ရှိ260တဲ့ခါတိုင်းနဲ့ခါ38ခါတဲ့3800လောက်အင်ဂျီတော့ထွက်လာတာပဲဘလို့သမိမတစ်ယောက်ညှိရတယ်မသိဘူးဒါပေမဲ့ကျွန်တော်တို့အမေကသွားရေးလို့ကျွန်တော်ကိုချုပ်ထားတဲ့အင်ဂျီတွေကသေးသေးလေးဖြစ်ပြီးဘလို့မဆွတ်မရတော့သူ့ဖြစ်ရှင်းနေရတယ်ကောင်းတယ်မင်းကွာကိုကြီးလေးညှာလိုက်ပါဟာအငဲကောင်ပြေးပါလားအခုတော့မဟုတ်တော့ဘူး ready made ပဲကျွန်တော်တို့နော် hang me down အဖို့ချပြီးစားမှာဆိုတော့ခစ်ကန်နေလာပြီး ready made ဘာဝတ်ချင်တယ်အခုအစင်တယ်ကျဲသေးလေးတက်လိုက်ရမယ် ready made စားတော့လဲ fast food junk food take away food အသင့်စားနိုင်တာဒီလမ်းပေးဝယ်စားရုံပဲအဲ့တော့ကျွန်တော်တို့ဘာဖြစ်လာလဲဆိုတော့throw away စားပြီးလွှင့်ပြစားပြီးလွှင့်ပြစားပြီးလွှင့်ပြချစ်သူနှစ်ယောက်မြမာတို့ရဲ့ချစ်ချင်းမြတ်တာရိုးမြေကြတေရဗံတက်တဆုံးဆိုတော့ကျွန်တော်တို့မိဘဘိုးဘွားများရဲ့မေတ္တာအပေါ်ဇနီးသားသမီးအပေါ်ထားသောတစ္ဆာတရားသည် throw away ဖြစ်သွားပြီလို့လုံးယူစားထားပြီ throw away လုပ်လိုက်ဘယ်လိုလုပ်မလဲအဲ့တော့ throw away society ဖြစ်လာမှာကိုလူကြီးရဲ့ဆိုးတယ်ကျွန်တော်တို့လည်းဆိုရင်တခါတုံးပြီးလွန့်ပြရတယ်လူဖွဲ့စီဖြစ်မှမသိဖြစ်လာရင်ကျွန်တော်တို့ယဉ်ကျေးမှုဘလောက်ကြီးတယ်ပဲပြောပြောတစ်ချိန်ချိန်နဲ့နိုင်တယ်ယဉ်ကျေးမှုအစ်စ်တွေဟာကျွန်တော်တို့ကိုသွေးလို့ဆန်းတယ် that throws things away without using them again နောက်တစ်ခါထပ်ပြီးကျွန်တော်တို့သုံးလို့မရဘူးပြီးရင်လွန့်ပလိုက်တယ်ဆိုတော့စစ်တပ်တွေတဖြည်းဖြည်းလူငယ်တွေကြားထဲဝင်လာတယ်ကျွန်တော်တို့အဖေဝတ်တဲ့စွတ်ကျေကအဖေဝတ်မရဘူးဆိုရေစစ်ဖြစ်သေးတယ်ရေစစ်ကဘလုံးမလုံးမရတော့ဘူးဆိုအမေကတူပပေါ်ဝါလုသေးတာတူပပေါ်ဝါကမှသုံးမရဘူးဆိုမိဖို့ချောင်ရောက်တာစွတ်ကျေတည်းသုံးနှစ်လောက်ကောင်းကောင်းသုံးရအင်မတန်မျက်နှူးကြကိုယ့်အိမ်ကပစ္စည်းလေးအင်မတန်မျက်နှူးကြကိုလင်သားသစ္စာရှိကြတယ်ကိုဇနီးပေါ်သစ္စာရှိတယ်တာသမီးတွေကိုဝေဝေမျက်မျက်ချစ်တယ်အင်မတန်ကြီးမားသောယဉ်ကျေးမှုသို့တော်လည်းပဲယဉ်ကျေးမှုအစ်စ်တွေကကျွန်တော်တို့လာလာပြီးတကားခောက်တဲ့အခါ throw away society ဖြစ်သွားမှာကျွန်တော်သိဆိုတယ်ဒါကြောင့်ကျွန်တော်တို့ကလေးတွေလည်းပြစ်မတင်နဲ့နေ့စဉ်နဲ့မြတ်အစ်စ်တွေပေါ်ထွန်းတယ်မျက်စိကမခံနိုင်ဘူးမျက်စိကမလိုက်နိုင်ဘူးနော်ဒါကိုကျွန်တော်တို့ visual chaos ဖြစ်အမြင်ကတောင်းကနေဖြစ်ကုန်ပြီ။ဘာလို့နေ့စဉ်နဲ့မြတ်ကွန်ပျူတာအသစ်တွေ electronic တွေ digitalize လောက်ထားတဲ့ပစ္စည်းတွေ track ပါများတော့ကျွန်တော်တို့ဒီ function တွေတော့မလိုက်နိုင်ဘူး။ကျွန်တော်တို့အုံနောက်ကမလိုက်နိုင်ဘူး။မျက်လုံးကလည်းမလိုက်နိုင်ဘူး။နှလုံးသားဆိုတာဝေးရော
လိုက်ရင်လိုက်ရင်ကျွန်တော်တို့မောတယ်ကျွန်တော်သမီးလေး9နှစ်ကျော်ကျော်ရှိသေးတယ်ပလေယာကောင်းကောင်းထလာသူကစားတတ်ပြီဂိမ်းကိုသူကစားတတ်နေပြီဒါကြောင့်သူတို့ကို Thumb Generation လို့ခေါ်တယ်လက်မမျိုးဆက်ဆက်ဟန်ဆက်ကိုထုတ်မယ်လက်ထက်ကန်ဆိုင်ပြီးလက်မလေးနဲ့နှုတ်တဲ့နှိမ့်တဲ့ခက်ရောက်လာတဲ့အတွက်သူတို့ကို Thumb Generation ခေါ်ပြီလက်မမျိုးဆက်ဖြစ်သွားပြီသူတို့ဟာ digital နဲ့ electronic ကိုပိုက်ပြီးမွေးလာကြပြီကျွန်တော်ကသချင်းဂီတသချင်းတစ်ခါလေးကြော်ခိုင်းရင်သမီးငါနဲ့သမီးကိုသက်50ကျော်ကပြန်ပြီးမေးရတယ်သမီးဘဘကိုကြော်ပေးစမ်းမှာနှစ်ပုတ်လောက်ဒီသချင်းကြော်ပေးနိုင်ပြီ reverse mentoring ပြောင်းပြန်သင်နေရပြီကျွန်တော်တို့ကပြောင်းပြန်သင်နေရလူငယ်တွေဆက်ပြန်သင်နေရပြီသို့တော့အဲ့ဒီလူငယ်တွေဒီနှလုံးသားတကားမဖွင့်ဘဲအုံနောက်တကားကြီးပွင့်နေသောတစ်ဖက်ဆွန်းရောက်ဖွံ့ဖြိုးနေသောလူငယ်တွေဖြစ်မှလဲဆိုပါတယ်နှလုံးသားကိုနူးညံ့အောင်လဲကျွန်တော်တို့လူကြီးသူမများအပါဝင်ကျွန်တော်တို့လူဖွဲ့စည်းတရားလုံးကတာဝန်တစ်ခုအနေနဲ့ဒီလူငယ်တွေကိုကျွန်တော်တို့စက္ခုကတောင်းကနေဖြစ်နေတဲ့ခင်မှသည်မိမိရဲ့ယဉ်ကျေးမှုမိမိရဲ့အမျိုးသားဇာတိဥပဒေလက္ခဏာ National Identity မြန်နိုးရတဲ့လူငယ်တွေဖြစ်အောင်ကျွန်တော်ဝိုင်းဝန်းကြိုးပမ်းရပါမယ်နော်ဒါကြောင့်ခံစားရတော့နှလုံးသားနဲ့ခံစားရတော့စိတ်ရှိဖို့လေလိုပါတယ်ကျွန်တော်သချင်းလေးတစ်ပုဒ်နှိုင်းရှင်ဆူပြပြီးရင်ကျွန်တော်ဟောပြောပြသိမ့်ပါမယ်ပထမသချင်းလေးကရုပ်သေးဝဲသွားရအောင်မြင်းချံကကမြဲကိုအေးချော်ခြေလေးနဲ့ခြေလေးဤမြမဟူတောင်းနှံကျော်လန်းလို့သာခြေပါလေးပိုင်းရပန်းလိုက်ကိုအေးချော်နွားတင်းကုတ်ထဲမှာခဲရံလေးသရွေးစွပ်ပြီးရတာအမှန်တန်ဆင်းရဲရှာတောင်တော်ရွှေပုတ်ပါတဲ့သူရေးပါတယ်တိရီမင်္ဂလာအညာမြေမန္တန်တောင်သုံးလုံးဆိုင်ဒီထဲမှာမြင့်ညံသားတွေပါပါလိမ့်မယ်တိရီမင်္ဂလာအညာမြေမန္တန်တောင်သုံးလုံးဆိုင်ထက်ကုန်မှုမှုမှာကြွခုံးလို့ရှင်ကပြိုင်အင်းဒနီလာပြပြမှိုင်းမောင်မြတ်ခနောက်သူဆိုင်လေးတော်ရောပြီးမြင်မွားဝင်ကြွားပြီးစွာမိုးကောင်းကင်တိုင်းမြင်းညာခရိုင်တစ်ခုလေးတောင်ပုတ်ပါကပီကျောက်စာတိုင်းနဂါလင်းချောစကသကဝါတောင်တော်ပန်းကိုင်းလှမ်းစပမီရဲ့ဝန်းကကဝီရဲဘယ်သူပြိုင်လို့လှပါတော့နိုင်ဘယ်သူပြိုင်လို့လှပါတော့နိုင်ဆိုတဲ့ကိုကြီးကျော်ရဲ့စလုံးရှစ်လုံးကိုဒါကြောင့်ဥတ္တခါကငွေ900ပေးဝယ်တယ်အင်မတန်အမှုပညာမြောက်တဲ့သချင်းရေးဆရာအင်မတန်ဆင်းရဲရှာတယ်မြင့်ညာစေတဲ့မှာကိုယ့်ရဲ့ကလေးတွေရောင်းရတယ်တနေ့တော့သချင်းလေးတစ်ပုဒ်သူရေးတယ်မြင့်ညာသူလေးရုပ်သေးပွဲဟိုဘက်ရွာသွားကြည့်မယ်အဖြစ်ကလေးကိုသူရေးတယ်သူတို့ရွာသူလေးတယောက်အင်မတန်ဆင်းရဲတယ်ပင်ခေါင်းတိုင်းတပြေးတိုင်းနဲ့နေမှိုင်းလို့ရွှေဝိုင်းလို့ဘေးချစ်စော်ရုပ်သေးပွဲကဒီခေတ်လို့ကျွန်တော်တို့ကကြော်ညာလို့ရတာမဟုတ်ဘူးလက်ကမ်းကြော်ညာပေးလို့ရတာမဟုတ်ဘူးဘေးချီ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 နဲ့ညနေ၄နာရီလောက်ဆိုရင်အတန်ပေးရပြီဒီအတန်ကျရင်ရုပ်သေးဘွဲရှိပြီဒီကနေ့မှသွားမကြည့်ရင်နောက်၅နှစ်လည်းမသေးကြနောက်၁၀နှစ်လည်းမသေးကြတော့အမေသမီးသွားကြည့်ပေးရစီမိအကိုခွန်တောင်းသမီးရဲ့ဘသူနဲ့လိုက်မှလဲယွာကပေါ်လှဲရင်လည်းပေါ့အမေရဲ့အကိုတို့နဲ့လိုက်မှပေါ့ပင်ကောင်းတိုင်းတပြေးခိုင်းနဲ့နေမှိုင်းလို့ရွှေဝိုင်းတို့ဘေးချီစောတို့ဟိပြောပြောအရှိရာမဆင်တော်ရုပ်သေးကိုနောက်ညရင်မမြင်ရရင်လွားရလိမ့်လေဒီနေ့မှမကြည့်ရင်လွန်းလို့ဆုံးမှာမဟုတ်ဘူးအမေသွားကြည့်ပေးရစေဝေးကျော်တခြင်းလေးကိုလင်းစဖွင့်ပင်ခေါင်းတိုင်းတပြေးခိုင်းနဲ့နေမှိုင်းလို့ရွှေဝိုင်းတို့ဘေးချီစောတဲ့အတန်းကြတော့ရင်းနေခုံပြီပွဲကြည့်ရင်ရုပ်သေးဝဲကြည့်သမီးရဲ့ရေလေးတော့ခက်ခဲပါအောင်သူများလှည့်နဲ့လိုက်ရမှာအမေရဲ့ဒုက္ခပါပဲရေခတ်တော့လက်ရတင်းလေးရနဲ့ဆစ်ဆစ်ခါတာအမေသမီးပဲမိမှတော့မိပါတဲ့သမီးရဲ့ကိုယ့်အကိုတွေပဲနေပါအောင်ရှင်လို့တားထားရင်နေကြမှာပါသမီးရဲ့ရေလေးခတ်ခဲ့ပါအောင်မိရခွင့်ပြုမယ်ဆိုတော့စပယ်ပန်းလေးတွေတီးရေစုပ်ဝတ်လေးနဲ့အုပ်ထားတပက်ကလေးပွဲမှာခြုံဖို့တပက်ကလည်းကောင်းကောင်းမရှိတော့အဟောင်းကိုပဲမင်းနဲ့ပြားနေအောင်ဆုပ်ပြီးလှမ်းအမေကသွားဟဲ့ဆိုဒီတပက်လေးခြုံစပေးပန်းလေးပံပြီးလိုက်ရမယ်တနခါးကလည်းတောသူများပြီးပြီးကြောက်ပြင်းကတချမ်းပဲ့လို့နတ်သမီးကျွန်းထဲမှာလည်းပိုးလောက်လောက်က၄-၅၀ကောင်းနဲ့
ตนะค้ากะแลป่วยมะสิมังงาแลบรามะบ้าบะมันบองเล่บะมันนะเพ็ดกะมะบ้าอูเทียนทุ่ฉิ่ถะพี่รอจิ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 เนี่ยตุยถั่วละละลิป้าเล่ยูลิก็ไปเล่เล่ลั้นจิดาลิกูอีจูอ่ะตะชิงกูบุตุลิพี่อ๋องนี่แหละยีกะเปียงกะตีละบ่บีมังงาเบซีเนดองตาวอ๋องมวย สเวกุยบดุพั่วบ่สิกเป็ดบ่อีหลองซ้าเนี่ยยาวมายีหลองซ้าเนี่ยยาวมายีเสียจีอုံးลิมောင်ยีมောင်ยีสร้างมาอုံးสเวกุยปั้นจีอုံးมะลิตะเป็ดเปียชုံไหลอုံးมะลิยีขับเปียงกะตีหละบ่บีมังงะเบซีนี่ดูว่าพั่วตัวมาบดุยีเด้กะตีเด้ဆိုတော့မြန်မာစကားခဏိတော့กะตีเจ็ดတော့ซုံးလေးတောင်မမှီဘူးဟဲ့ ကျွန်တော်မိဘမြန်ပြောတယ်ကတိတယ်ဆိုတော့အညာဆုံးလေးထည့်ထားတယ်ရေခပြံကတိလှဖို့ဘီမှန်ကဘယ်စီနေတောင်းတောက်အောင်မွေးတောင်းတောက်တောင်းမကြီးတော်တဲ့သားသမီးပြောင်းလည်းဘင်းထောင်းပြီးတောက်တောင်းနဲ့အော်လေးရှိအဲ့တော့မှခလေးတွေကတောင်းလေးတွေကပြေးလာအမေသားဆိုတော့အတောင်နဲ့တိမ်ပြီးအမလေးအမေဖြစ်ရှာလိုက်ရတာတောင်းတောက်တယ်ဆိုတော့ဒါပြောတာဒီစာလေးကိုထည့်တာ ยีขับยังกะตีละบ่บีมังกะเบซีนี่ด้องตอกอ๋อมวยด้องมาอยู่เมียตาตะมีชาตะโลชาเด้ด้องตอกบะนี่รออีด้องโกตอกโลง่ซ้อมบ่มีบ่าวตอกเจอจาเด้ด้องตอกเด้ซอดาบะสะเบ้กุยบะดูพั่วจาสิกเป็ดบ่อีหล่องซ้าเนี่ยยังมาอีหล่องซ้าเนี่ยยังมาอีชาจีอုံးนี่แห่ๆลั่นตาเด้มောင်ยีมောင်ยีซ้อมมาโอ ตะเบ้กุยปั้นจีอုံးมะลิตะเบ้เปียชုံไหลอုံးมะลิตะชินเลียวัตถุผิดเนาะญัสิเดเมียงมาโหลเสร็จยีเดเบ้ฉิงตวาดาเลเตตอแห่เดียโหช้องยูซะทะร้อสีมาณีวินเนี่ยฉิงตวาดามาบัวนี้เนญูละช้องยูซะทะร้อสีลีตวยเรมีเลรังกะเตอีสีบาเตยุติตอแห่เดซอละแห่งะสียามาป่าว อีเนี่ยอสรอีดอกเคยอมีเนี่ยดิทะชินสรแล้ดันนี่ป่าวสุแล้ดันก็อีสีบาเดยุติบัวนี่นิญูหละเมษวาพระยะติงงานดอยางอนอกมาท้นปะณีบีเดบัวยางสอนิญูยางติงงานดอยางโหลิมอยางนี่จีเนี่ยปกติเดียวเนี่ยเดียวเปล่าอะมาโกบุขะเหมอะตองก็เล็ดสะตัดดอเมษวาพระยะติงงานดอยางมาล่ะเปีย ဘုရားပြန်ပြောတယ်အိုးကိုကြီးခမည်းလည်းစိတ်တမကြပါနဲ့ခမည်းအသားကြီးကလည်းမြတ်စွာဘုရားသဘိတော်ရောက်မှာပဲဗျဘုတ်ကြီးမြောက်ကြည်ဘုံမြောက်စာဒါပြောတာနော်အခုလက်သင်္ကန်းတော်ရောင်ဘုရားနင်းနေညို့လာချောင်းရိုးစထရောစီလေးတွဲရမြေလေးရံကတည်းစီပါတဲ့ရုပ်သေးထားတော့ငင်းညံသူ เสียแต่คลีนี่ป่วยมิงคลีป่วยตัวจิตเรารู้มันนี่ถึงเมียป่วยตัวจิตอ่ะอมลีกองว่าปิสบัจจิอ่ะตะดาวหลอกเนี่ยสินสะโรจิอ่ะกวนตีลงหลอกทุโลเลยเป็นมาซิงอ่ะเสยรีเนี่ยแห่บ่มาหม่ายลงก่อซอหม่ายกันก่อซอยขึ้นเบลเยียมว่าละได้ก่อซอยขึ้นลงอะพอมาทะเม็งดาวเนี่ยหินดาวเนี่ยละเพ็ดดาวเนี่ยยุติเสียสุฉะบ่ซี้บ่หลุยแท้มาชวยติงกาดิละแท้ไล่ลงชวยชินีชวยเชยยินีดิละ တဖက်50တားကိုကြီးတွေနဲ့ထမင်းကလည်းတရုတ်ပြည်ကွမ်တောင်းကလာတဲ့ဖဲထမင်းပုံတော်ဖနက်ကချောက်လက်မလောက်နဲ့ဟိုးကွမ်တုံကလာတယ်ပေါ့ဗမာကတော့ကွမ်တုံခေါ်တဲ့ကွမ်တောင်းထမင်းကြီးဂရိပါထမင်းကြီးအထက်ဆင့်ကငါးလက်မလောက်ဘိုက်ပေါ်တင်ဝက်အင်ဂျီကလည်းလက်ကျဲဂရိပါအင်ဂျီနဲ့မန္တလေးရွှေမြို့တော်တူများရက်ကြီးတူများပွဲသွားကြည့်တာလေခုနတော့ကခလီပွဲသွားကြည့်တယ်မတူဘူးနော်စင်အရသာလီနွားမလာ လူမပြောနဲ့ရကြီးသူမြတ်ပွဲသွားကြည့်တော့ရှေ့ကနွားနှစ်ကောင်တောင်ကျင်ခတ်ဘဝကြီးတွေနဲ့ဟိုမှာတောသူလေးကတပည့်မင်းနဲ့ဆိုပြီးခြုံရတယ်ဒီမှာလူမပြောနဲ့တလိမ့်ဆန်တောင်မှကျင်ခတ်ဘဝကြီးတပည့်တစ်ချက်ခြုံလို့လေရန်ဥလူကလေးတရုတ်တန်းဥလူကလေးရေးတယ်ရကြီးသူရိုးတရားအဆဆုံးနဲ့ဆိုပြရင်မှာလည်းအချိန်လဲနဲလို့နှိုင်းရှင်ရုံလေးကျွန်တော်ပြောပြစေစင်အားသာသာဒီနွားမာလာကျင်ခတ်ဘဝတွေတ
Sabah Bang, Rangma
ကောင်းရလို့ပင်အယောင်များနဲ့ဆံပန်းပေါ်သူတင်အလိုပဲနေဝင်ချိန်မဲနေဝင်နီလေးရဲ့စီလေးမဲ့ပြင်ဟီဟီဟဲ့လို့နေနတ်သွင်းလေးလေးလေးလုံခင်တွေးလေးလေးစင်းရဲ့အဝေးကြီးကမြင် ပြလန်းမော်တွင်ပျော်ရွှင်ခင်တို့လှဲနန္ဒီစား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 နဲ့ပျော်ကြတာပေါ့ပြလန်းမော်တွင်ပျော်ရွှင်ခင်တို့လှဲဘိန်းသံကမစဲပဝါမျိုးအဖုံဖုံနေရဖုံတို့လှဲရွှေမုံစားကျဲညနေခင်းမန္တလေးပြလန်းနေပုံမှာမန္တလေးသူများပွဲသွားကြည့်တာနေအောင်ကြတဲ့အခါတစ်ဖက်ဖက်နဲ့စင်းရောင်းမြရောင်ဗရမရောင်တွေတစ်ဖက်ဖက်နေ ရုပ်သိပ်ဘွယ်သွားကြည့်တဲ့ဘဝနှစ်ခုကျွန်တော်ပြောခဲ့ပါပြီ။မင်းနဲ့ဒီစုပြီးသဘေပန်းလေးပံပြီးတနခါလေးတစ်ဖက်တစ်ချက်တောလဲနဲ့ပွဲသွားကြည့်တဲ့လုံမပြိုလေးနဲ့ရက်ကြီးသူများကမန္တလေးမှာပွဲသွားကြည့်တဲ့ဘဝနှစ်ခုနှမ်းရှင်တဲ့အခါကျွန်တော်တို့ခံစားရတယ်။ဘာပြောချင်တာလဲ။သချင်းဂီတဂဗျာကိုခံစားကမတ်တာဖတ်ခါမတ်တာရွတ်ခါမတ်တာမဟုတ်ဖဲနဲ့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 ဘယ်လ
မှုမျိုးကိုပါကျွန်တော်တို့သားသမီးတွေကိုကျွန်တော်တို့သင်ပေးရလိမ့်မယ်ကျွန်တော်တို့မှာအလုပ်တွေအများကြီးရှိရပါသေးတယ်เนาะဒါကြောင့်ကျွန်တော်ဟောပြောချက်ကလည်း9မိနစ်ကြာတဲ့အတွက်ကျွန်တော်ညီကုန်းချုပ်ပါမယ်ခေဟာမြည်ရီလိုတသိမ့်သိမ့်စစ်စစ်နေပါတယ်ကျွန်တော်ပြောလို့ရှေ့ကလိုရောင်စရုံးကြီးနဲ့ထိုးခွင်းတူးကြနဲ့ဒေါန်လန်ကြီးနဲ့ထမင်းစားဖို့ကျွန်တော်မဆုလိုပါဖယားငုတ်တို့ရောင်တော်လွှတ်မှပုံတော်စင်ဝတ်ကြပါစို့မောင်ကြီးအောက်ပြေဆုံးလှေတော်ထူပိုးမာလိုက်မယ်လို့ရက်ကန်းကြထမင်းချမ်းနဲ့နေဖို့ကျွန်တော်မဆုလိုပါရိုးလွန်းတော့အပါလေကျွန်တော်တို့သမိုင်းမအောင်ကျွန်တော်တို့ယဉ်ကျေးမှုမအောင်ကျွန်တော်တို့ရဲ့အမှုပညာမအောင်ခေတ်ကာလနဲ့ညီညွတ်ပြောင်းလဲရတယ်ဆိုတာလည်းကျွန်တော်တို့သိကြပါတယ်လှေမျောတော့လှေနဲ့လိုက်လို့ရပါမယ်ယဉ်ကျေးမှုမျောတော့ယဉ်ကျေးမှုနဲ့လိုက်ဖို့ခက်ပါတယ်ကျွန်တော်တို့ရဲ့မျိုးသားဇာတိဥပဒေလက္ခဏာဖြစ်တဲ့ National Identity မပြောက်အောင်ကျွန်တော်တို့အားလုံးမှာတာဝန်ရှိကြပါပြီဒါကြောင့်ဦးနောက်တကားတွေဖွင့်ထားနိုင်ရသလိုနှလုံးသားတကားကိုလည်းဖွင့်နိုင်ကြပါစေကျွန်တော်တို့လူမျိုးမှာရှိပြီးသားကျင့်ဝတ်သီလများစောင့်ရှောက်နိုင်ကြပါစေမြန်မာတို့ရဲ့ယဉ်ကျေးမှုစံတန်းဘိုးကောင်းတွေကိုမြန်နိုးလေးစားတတ်သောလူငယ်များဖြစ်အောင်ကျွန်တော်တို့လက်ဆင့်ကမ်းနိုင်ကြပါစေခံစားတတ်သောနားခံစားတတ်သောမျက်လုံးခံစားတတ်သောနှလုံးသားအဖြစ်လောကသဘာဝလူသဘာဝလောကအမူအရာလူအမူအရာများစင်ကြယ်နိုင်တတ်ကြပါစေဉာဏ်ပညာဖြင့်ထိုးထွင်းသိမြင်တတ်သောစိတ်ခွန်အားများလူငယ်များကိုလက်ဆင့်ကမ်းနိုင်ကြပါစေကျွန်တော်တို့ရဲ့စာပေသဘင်ဂီတအနုတုခွန်ဝါစာသောအစဉ်လာကောင်းကိုခံစားနားလည်တတ်သောနှလုံးသားလိမ်မာသောနှလုံးသားယဉ်ကျေးသောလူငယ်များဖြစ်အောင်ကျွန်တော်တို့ဝမ်းကြဝမ်းကြပါစို့အမျိုးဘာသာသာသနာကိုစောင့်ရှောက်တတ်သောယဉ်ကျေးသည့်စိတ်ဖြင့်ပညာပြည့်ဝနှလုံးလှကြပါစေဆုတောင်းရင်းကျွန်တော်ညီကုန်းချုပ်ပါတယ်ခင်ဗျာ